नमो दादा भगवाडो अरहाडो दमा दंबो दादा नमो दादा भगवाडो अरहाडो दमा दंबो दादा नमो दादा भगवाडो अरहाडो दमा दंबो दादा အဲ့တော့ဦးဇင်းတို့မနေ့ကတွေ့ခဲ့တဲ့အထက်မှာထူးတဲ့ယုံနှစ်ခုပါတယ်ပေါ့နော်စီကိစ္စတိနဲ့စီကိစ္စတိပေါ့နော်အဲ့တော့စီကိစ္စတိကတော့သိပြီးတော့ဦးဇင်းတို့ဟိုကားကကာကြီးကနေပြီးတော့ဇာကိုတိုက်ရိုက်ပြောင်းလို့မရတဲ့အတွက်ကြောင့်ကာကြီးကနေပြီးတော့ကဝဲချင်းတူတဲ့ကားငယ်ကိုပြောင်းပြီးတော့မှဇာခွဲကိုကားငယ်နဲ့ဇာခွဲနဲ့တတိယချင်းတူတဲ့ဥစ္စာကိုပြောင်းရမယ်လို့ပြောခဲ့တယ်ပေါ
တရားတော့ဝတ်တူဝတ်မတူဆိုလို့ရှိရင်ဟိုဟာရှုပ်နေမှာဆိုလို့ဒီတိုင်းလေးမှတ်ချက်ပြောင်းရေးပေးလိုက်တယ်ပေါ့နော်ဟိုဒုတိယစတုဌာနတုတ်ကိုစီရင်ပြီးမှကတ္တကဝကတ္တဆဝကောတုတ်ကိုစီရင်ပါဆိုပြီးတော့ဒီဟာလေးဟိုဒီတိုင်းလေးထိထားပေးလိုက်တယ်ပေါ့နော်ကကြီးရနေပြီးတော့ကငယ်ပြီးတော့မှအစာကွက်ပြောင်းမယ်ပေါ့နော်အဲ့တော့ဇိကိတတိကတော့ဦးဇင်းတို့နှစ်နည်းရှိတဲ့အနေဘုပါတိတိဆရာအလိုခြေပြုဆရာတော်တို့အလိုဖြစ်တယ်ရတ္တကိုဂီပြုပြီးတော့မှဒွေဘောပြုတဲ့နီးဟိုရတ္တကိုဂီပြုပြီးတော့မှဒွေဘောပြုတဲ့နီးအဲ့ဒါကိုဟိုအချင်းချုပ်မှတ်မယ်ဆိုလို့ရှိရင်ဂီကနေပြီးတော့မှဇီလုတ်တဲ့နီးနဲ့အဲ့ဒီဇိကိတတိကိုတော့ဦးဇင်းတို့ပြန်ပြီးတော့တွေ့ကြည့်အောင်ပေါ့နော်ဇိကိအာနေပြီးတော့ဖြစ်လာပါဘောနော်အဲ့တော့သပစ္စည်းဟရတပစ္စည်းတိဝိဘဇိကိတတိမှာအဲ့တော့ဒီနေထားနေပြီးတော့အရင်ဆုံးဟရကိုဂီပြုမယ်ဂီပြုပြီးတော့မှအာဂီဂီလို့တွေ့ဘောဖြစ်မယ်အဲ့လိုတွေ့ဘောဖြစ်ပြီးတော့မှဦးဇင်းတို့စာပြုမယ်နောက်တစ်ခုကအကိုအီပြုအကိုအီပြုမယ်ပေါ့နော်ဒါဆိုလို့ရှိရင်ဦးဇင်းတို့ကဒီနေ့ထားဆိုလို့ရှိရင်ဇီးဖြစ်မှာပေါ့အဲ့တော့ဟရနေပြီဂီကနေပြီးတော့ဂီလို့ဒွေဘောပြုမယ်ဒွေဘောပြုပြီးတော့မှဦးဇင်းတို့အဲ့ဒီမှာဂီကနေပြီးတော့ဇီးဖြစ်နေတဲ့ဖြစ်ခြင်းနဲ့တော့ပထမအဆုံးကောင်းငယ်ကိုစပြောင်းမယ်ဟောဤကိုဣဒတပြုမယ်ပေါ့နော်အဲ့တော့ဤဆိုဤကိုဣဒတပြုမယ်အဲ့ဒီအရဆိုလို့ရှိရင်ဇီးဖြစ်သွားပြီအဲ့တော့ဇီးဂီသဆိုလို့ရှိရင်တိဥပတ်တက်လိုက်တယ်ဆိုလို့ရှိရင်ဇီးဂီပတိပြီးပြီပေါ့နော်အဲ့တော့အဲ့ဒီအရေးကြီးတဲ့ရူပတိဆရာတော်တို့ခြေပြုဆရာတော်တို့ပြတဲ့နီးကိုတော့ဦးဇင်းတို့ပြန်ပြီးတော့ရောက်အောင်ပြန်တွေ့ကြည့်လိုက်မယ်နော်အဲ့တော့တမိုင်းတို့နှင်းစုလိုက်ရင်ဆိုအောင်ဇီးဂီတတိကဲမာဗျာဇိကိတတိဇိကိတတိဆောင်လို့ဤဇိကိတတိကိုဟရတရာတိဟရဟရတရာတိဟရဏီဆောင်ခြင်းအနန္နိုင်ဝတ္တတိဖြစ်ဤပိတိအတ္တိအနန္နိုင်ဘဝတေယောဓာတောဥသောသုတ်ဖြင့်ဟရတရာကိုတန်အမိမေဓာတုတ်တန်သောလောဘောနိကဝတ္တဝသောသုတ်ဖြင့်ဟရတေဤဓာတုံအာကိုခြင်းဘုဇာကတာအရာသူပါတိတုမိစ္ဆတိသူစာဟုသောသုတ်ဖြင့်အရာတဏံသပိစီတဖရတဂီတိဟုသောသုတ်ဖြင့်နောက်သပိစီကြောင့်အရာကိုဂီပြုကွာစာတိဝနာနာမိကတရာနှင့်တွေ့ပါဟုသောသုတ်ဖြင့်ဂီကိုဂီဂီဟုတွေ့ပေါ်ပြုပုဗောပပါသောဟုသောသုတ်ဖြင့်ရှေးဂီကိုအပ္ပါတအမိမေပြန်စားပြောင်းရမှာကာဝကတစာဝကောဟူသောသို့ဖြင့်အပ္ပါဒာ၌ရှိသောကာဝကာကိုစာဝစာပြုပရတောဟူသောသို့ဖြင့်အပ္ပါဒာ၌ရှိသောဤကိုဣရတပြုဩဒမာနာပိစုပန်နီဟူသောသို့ဖြင့်ဝတ္တမံပရတပုပ္ပထမပုရိဧကောတိဝိဘတ်သစီကိတတိကာပြီးပါဗျာတမိုင်းတွင်းလာတစ်ခေါက်ဆိုအောင်တမိုင်းဇီဂီတတိဒီမဖျံဇီဂီတတိဇီဂီတတိဆောင်ခြင်းကအလိုရှိ၏ဇီဂီတတိကို
ဟရဟရဒတာတိဟရဟရဒတာတိဟရနီဆောင်ခြင်းအနေ၌ဝိတ္တတိဖြစ်၏ဣတိအံတေဤအနေ၌ဘုရားတရောဒါတဝဟုသောတုတ်ဖြင့်ဟရဒတာကိုတည်းမိမဲ့ဒါတုတ်တန်သောလောဘောနိကတရတဟုသောတုတ်ဖြင့်ဟရတေဤဒါတွန်အဟုချေဘုဇာကတဟရသူပါတိဟိသူမိစ္ဆတိသူစာဟုသောတုတ်ဖြင့်ဟရတေနောင်တပ္ပစီတေ ตาปิสีตะปิงหระตาหระตากีเตหุโดตุภิญนาตาตาปิสีจังหระเจหระเจโกกีปุปัสสาทีวนานามิกัตตระนังมิกัตตระตานังจุยภาวะหุโดตุภิญกีโกกีกีหุจุยโบปุปุบ่อปะบะโดหุโดตุภิญชีกีโกอัปปาตะอมีเมตาเวกัตตา ပါဝေကတ္တာစဝေကောဟုသောတုတ်ဖြင့်ကဝေကာကိုစဝေစပြုရတောဟုသောတုတ်ဖြင့်အပါဒါနိုင်ရှိသောဤကိုဤရတပြုဝတ္တမာနာပစ္စုပန်နေဟုသောတုတ်ဖြင့်ဝတ္တမံပရတ္တဘုပထမပုရိဧကဝတ္တိဝိပတ်တေဇီဂီဇီဂီတတိကပြီးပါဗျာ အဲ့တော့ဒါဆိုလို့ရှိရင်အခုဦးဇင်းတို့ဇီဂီတတိရပြီဆိုလို့ရှိရင်ဘုဇံကတ္တဟရတုပါတိဟိတုမိစ္ဆတေတုသုံးပါတော့မပါဘူးပေါ့နော်ဟုတ်တယ်နော်ဦးဇင်းတို့ဟရတ္တဂီတိသုံးပါဟရတ္တဂီတိသုံးပါဟရတ္တကိုဖြုတ်လိုက်စကလုံးသုံးလုံးပါတယ်ပေါ့နော်ဟရတ္တရဲ့ဂီရဲ့သေရဲ့ဆိုပြီးတော့စကလုံးသုံးလုံးပါတဲ့နေရာမှာဟရတ္တကိုဟရတ္တရဲ့ဟရတ္တနဲ့မဆိုင်ဘဲနဲ့စီရင်မှာဖြစ်
ဒီနဲ့သေးနဲ့ကိုယူပြီးတော့ဂီသေးဆိုတဲ့ဒွိတာကရဏဟောဒီမှာဟိုဟာပုံနဲ့ဣတလုံးပုံနဲ့เนาะဒွိတာကရဏယောဂဝိပါကနဲ့အဲ့ဒီသပ္ပစီရှိတဲ့အခါမှာစီကိုစီတက်ကိုပေါ့နော်ဂီပြုတယ်အာသုံးရင်းအကြတော့ဟရဒတ်ကိုဂီပြုတယ်အဲ့ဒီမှာဂီသေးဆိုတဲ့ယောဂဝိပါကဟာဟရဒတ်နဲ့မသက်ဆိုင်တဲ့အတွက်ကြောင့်ဟရဒတ်ကိုစီရင်မှာမဟုတ်ဖြစ်တဲ့အတွက်ကြောင့်ဂီပြုလေးပဲ သူနဲ့သက်ဆိုင်တဲ့ဥစ္စာရောဂါဥပါကဆိုတာကတော့ယုတ်ကြီးဖို့လိုတဲ့အစိပ်ပိုင်းလေးကိုပဲယူသွားတာပေါ့နော်အဲ့တော့ဂီနဲ့သေနဲ့ကိုသုံးခုရှိတဲ့အခါမှာနှစ်ခုကိုပဲယူလိုက်တယ်ပေါ့နော်သပ္ပစီတဲ့ရှိတယ်ဂီတဲ့ပြုတ်ခြင်းတယ်ဘာကိုပြုတ်မယ်ဆိုတဲ့ဥစ္စာကိုတော့ဟိုဒီနေရာမှာဘာကိုပြုတ်ခြင်းလဲဇီတက်ကိုပဲပြုတ်ခြင်းတယ်ဆိုတဲ့ဥစ္စာဇီတက်ကိုမြှုပ်လိုက
ဦးဇင်းတို့ဒီဇီဂီတိနည်းနည်းဆက်ဆက်ပြီးတော့ပြောလိုက်အောင်ပေါ့နော်အဲ့တော့ဝီဇီဂီတိတော့အ ਨੇ ကကြတော့ဒီမှာစာမျက်နှာ2ယောက်ခုမှာပါတယ်အောင်နိုင်လူဤပေါ့ဝီရှိရှိတော့ဇီတသပစ္စည်းတီဝီပဲအဲ့တော့သူ့မှာကြတော့ဒီမှာနောက်ရေးပဲဟိုဒီဘောပြုတ်တဲ့အခါနည်းနည်းလေးထူးတယ်ပေါ့နော်ဟိုဒီဒီဟာကြတော့ဂီပြုတ်ပြီးတော့မဟုတ်ဇီကိုပဲဇီကနေပြီးတော့ပဲဇီလို့ဒီဘောပြုတ်တယ်ပေါ့နော်အဲ့တော့အဲ့ဒါကိုဝီဇီဂီတိအဝိဇ္ဇိကိတ္တိအဲ့တော့ဒါဆိုလို့ရှိရင်ဂီကိုမြင်တယ်ဆိုလို့ရှိရင်ဦးဇင်းတို့ကနှမျိုးကြည့်ရမှာပေါ့နော်အာဒီဂီကဟရကနေပြီးတော့ဂီဖြစ်လာတာလားဟိုဇီကနေပြီးတော့လည်းဂီဖြစ်တာလားဖြစ်လာတာလားလို့ဂီရပြုတ်တာဆိုလို့ရှိရင်ဦးဇင်းတို့နှစ်မျိုးရှိသွားတယ်ပေါ့နော်နှစ်ဓာတ်နှစ်မျိုးကိုပြုတ်လို့ရတယ်ဟရဓာတ်ကိုဂီပြုတ်လို့ရတယ်ဇီဓာတ်ကိုဂီပြုတ်လို့ရတယ်အဲ့တော့ဇီဓာတ်ကိုဂီပြုတ်ရင်တော့ရှေ့မှာများတော့ပြဝီရှေးရှိတယ်ပေါ့နော်ဝီရှေးရှိတယ်ဟရဓာတ်ကတော့ဝီမပါဘူးပေါ့နော်ဒါကတော့ဟိုအနက်ကိုအနက်နဲ့တွဲပြီးတော့သိတယ်ဆိုလို့ရှိရင်တော့လည်းပြောစရာမလိုတော့ဘူးပေါ့နော်အဲ့တော့ဒါဆိုလို့ရှိရင်တော့ဦးဇင်းတို့ကဒီဂီဟာဇီဓာတ်ကိုပြုတ်ထားတယ်ဂီလို့တရားအဲ့ဒီအတွက်ကြောင့်ဇီတံသပစ္စည်းတီဝီဘက်ပေါ့နော်အဲ့တော့ဝီဆိုတော့ဝီရှေးရှိတော့ဝီရှေးရှိတော့ဇီတံပေါ့နော်ဝီရှေးရှိတော့ဇီတံအဲ့တော့ဒီဇီကဘယ်ရလာလဲဆိုလို့ရှိရင်ဒီဇီကနေပြီးတော့ဖြစ်လာပဲအဲ့တော့ဝီဇီဇီလို့ဖြစ်တဲ့အခါမှာဦးဇင်းတို့ဒ
ဟာရတာဟာရတာကီတိတုံ၌ကီတိဟူသောဒိတာကရဏယောဂဝိပါကဖြင့်စိတ္တကိုကီပြုစိတ္တကိုကီပြုပင်ဝိဇိကီတာပြီးပါပြီအဲ့တော့ဝိပတ္တမေဘုဒ္ဓမာနာပစ္စုပန်နေဟူသောတုတ်ဖြင့်ဝိတ္တမံပရတ္တဘောပထမပုရိဧကဝတိဝိပတ္တအဲ့ဆိုဝိဇိကီတတိကပြီးပါဗျာအဲ့တော့ဓမ္မတော်နေဆိုတာတစ်ခေါက်ဆိုပါဦးဝိဇိကီတတိတမပါဗျာ อีสิกิตติอานัยโลอีวิสิกิตติโกวิเชชีโตสีตระดาติสีสีตระดาติสัยอานัยเจอนันนายวุตติภิอีอิติอัจจีอีอนันนายวาเตยอดาโตอุโตตุภิสีตระโกตะอมีเมอุสะกะตะอะระตุปาติโตเมสะติทุสะตุนัยชีโตอาทิตระภิ อีตะจังตะเปสีตะกวาสาติวนานามีกัตตะระเนตวิภาวะหุโตตุภิสีโกสีสีหุติวิภาวะอะระตะกีติหุโตปงไนสีโตกีติหุโตตุฏฐะกะระณะโยคะวิภากะติสีตะโกกีปุวัตตะมานะปิสุปันติหุโตตุภิโอตัมมะปะระตะโพปะทะมะปุเรเอกะโอติวิภัตตะสีวิสิกิตติกะปีบาพะวิสิกิตติกะปีอะระตะมะโดสุมันโตตะคอกสวอ တမပြဝိစိကိတတိအောင်းနိုင်လူဤဝိစိကိတတိကိုဝိရှိရှိသောစိတ္တာတိစိတ္တာအောင်းနိုင်ခြင်းအနန္တနိုင်ဝတ္တတိဖြစ်ဤဣတိအတ္တိဤအနန္တနိုင်ဘူဝတယောဒတဝဟူသောတုတ်ဖြစ်စိတ္တာကိုထက်အမိဘူဇကတဟရတုပါတိဟိတုမစ္စတိတုစသုံးနိုင်ရှိသော อาทิตตาภิสีตะนังตะภิสีตะตะภิสีตะเปกวาสะกวาสาทิวนานะมีกัตตระเนดุภาวะหุโตตุภิสีโกสีสีหุดุภโภภิหรัตตะกิติตุไนกิติหุโตดุฏฐากรณะโยคะวิภากะภิสีโกกิภิ วัตตมานาปิสุปันนิหุโตตุภิวัตตมันปรัตตาโปปทมปุริเอกโวติวิปัตตะวิสิกิตติกาปิบาพะวิสิกิตติกาปิเนาะถ้าสมมุติเช่นเราอุเซนโลชื่อเสร็จบ่เนาะทีนี้เลยบาเลยลุตุตติณ้าถองชิงกะโลชิอีณ้าถองโลอีจานาโลอีบ่ดูๆก็บ่เนาะอะแล้วลุตุตติ ตุฎฺฑะกะตะวะเนจานาจิงอนันตะตุฎฺฑะดา ตุฎฺฑะกะဒီမှာရှိတဲ့သူ့ပေါ့เนาะအဲ့တော့ဒီမှာသပစ္စည်းဒါတိဝိပတ်သပစ္စည်းတိဝိပတ်အဲ့တော့သူ့မှာဦးဇင်းတို့ကအရင်ဆုံးตุฎฺฑะတောင်မှာသပစ္စည်းသက်မှာဆိုတော့ဘုဇဂတဟရသူ့ဆိုတော့အဲ့မှာသူ့ပါနေတယ်ဆိုတော့ဒါဆိုလို့ရှိရင်တိုက်ရိုက်သက်လို့ရအောင်မဟုတ်လို့သူ့ဖြင့်ตุฎฺฑะတောင်သပစ္စည်းသက်ဧကတရတ္တဖြစ်တဲ့အတွက်ကြောင့်ဓာတ်တော်ကိုလည်းခြေစရာမလိုဘူးပေါ့ ဒါကတော့တိကိုတာဦးဇင်းကဆော့ပြီးတော့ရေးတယ်ဆိုတာဓာတ်ပစ္စည်းဝိဘက်ကိုတိအရင်ဆုံးသိစေချင်တဲ့အတွက်ကြောင့်ပေါ့နော်ဒါပေမဲ့ဝိဘက်ကိုတော့နောက်ဆုံးမှသက်ရမယ်ဆိုတာတော့ဓာတုနေလေးထားတဲ့သဘောကိုတော့ကြိုတင်ပြီးတော့ဦးဇင်းတို့ကောင်းတဲ့ထက်ထားမှာပေါ့နော်အဲ့တော့ဒါဆိုလို့ရှိရင်သူ့ကိုသူ့လို့တွေ့ဖို့ပြုလိုက်မယ်အဲ့တော့ဒီသူ့ကိုနောက်ထပ်စီရင်စရာဘာမှလည်းမရှိဘူးဆ
တွေ့ဖို့လာမှာဒီတွေ့ဖို့လာတာတော့
တမိုင်းတော်စုံတော့ဒီသာကြီးနဲ့သူမှသရဘီကိုအစဉ်တိုင်းရေးပါဆိုလို့ရှိရင်သရရဲ့ဘီဘီတွေသရတွေဘာတွေပါဝင်လဲလို့အစဉ်တိုင်းရေးမယ်ဆိုလို့ရှိရင်ဦးဇင်းတို့ဘယ်လိုရေးမှာလဲတမိုင်းအစံတုံးနေပါလားသာဘီသာဘီဥဒရာပေါ့နော်သာဘီသာဘီဥဒရာပေါ့နော်အမောဥဒရပါလေအဒီတိုင်းဆိုလို့ရှိရင်ဦးဇင်းတို့ကဟိုဘက်ရှိသေးရနော်ဥဘက်ရှိသေးရပေါ့နော်အော်ဒီဟာဆိုလို့ရှိရင်တော့သပြီးဥဒရပေါ့နော်အဲ့တော့အဲ့ဒီမှာဦးဇင်းတို့ကဒီမှာလာမဲ့သရသည်လာမဲ့သရသည်သပြီးလေးပဲလာမယ်ဆိုလို့ရှိရင်ဒီသနဲ့တူတဲ့ပုံစံတူတဲ့သပြီးပဲလာမယ်ဒွေဘောလာမယ်ဆိုလို့ရှိရင်တော့တဏိယဒွေဘောသဘောကတရမပါပဲနဲ့ဒီသက်သက်လာတာကိုတဏိဒွေဘောလို့ပြောတဲ့အတွက်ကြောင့်ဒီမှာဥမပါပဲနဲ့သပြီးလေးပဲလာခြင်းတဲ့အတွက်ကြောင့်ပရဒွေဘောထာနေဥသောသို့ဖြင့်တရိသဒွေဘောသလာအဲ့လိုလာပြီးဆိုတာနဲ့လေဒီတရကဘာကိုကက်လို့ပြောစရာမလိုဒီနားမှာရေးပေးတာဒီလာတယ်ဆိုတဲ့သဘောကိုသာမြင်အောင်ရေးပေးတာတကယ်တမ်းကတော့ तू လာပြီဆိုတာနဲ့ဘလို့ဖြစ်သွားတယ်ဆိုလို့ရှိရင်ဒီလိုဖြစ်သွားသူ့ဆိုပြီးတော့ဖြစ်သွားတယ်အဲ့ဒါကိုမှဦးဇင်းတို့ကသုတ်သူတတိလို့ဖြစ်နေတဲ့ဥစ္စာကိုဒီဟာကိုဒီကပြုတ်ချင်တယ်ဆိုလို့ရှိရင်တော့ပုံမှန်တိုင်းဆိုလို့ရှိရင်တော့ဦးဇင်းတို့ကနောက်မှသာပြီးရှိနေတဲ့အတွက်ကြောင့်ဟိုသာပြီးရှိနေတဲ့အတွက်ကြောင့်တတိယပိုက်ဒီကံဟူသောသို့ဖြင့်နောက်သာပြီးကြောင့်ရှေးဥကိုဥဒီကပြုလို့ဒီလိုဆိုရင်ရတာပေါ့နော်ဒါပေမဲ့ဒီမှာဓာတ်ရဲ့အစိတ်ဖြစ်နေတဲ့အတွက်ကြောင့်ဓာတ်ရဲ့အစိတ်ဖြစ်ကိုဒီကပြုချင်တယ်ဆိုလို့ရှိရင်ကွတ်စီတတုနဲ့ပြုလို့ရတဲ့အတွက်ကြောင့်ကွတ်စီတတုတို့ကြည့်နေဥကိုဥဒီကပြုမှာပေါ့နော်အဲ့တော့ဒီမှာသူဖြစ်ဖို့အတွက်သူကနေသူဖြစ်ဖို့အတွက်ဘာလို့လဲဆိုလို့ရှိရင်သဘီးတလုံးလို့တယ်သဘီးသက်သက်ပဲတွေ့ပေါ်လာမှာဖြစ်တဲ့အတွက်ကြောင့်ပရဒွေဘောဌာနေနဲ့လို့တယ်လို့တယ်နောက်ဥကိုဥဒီကပြုတဲ့အခါမှာတော့ဓာတ်ရဲ့အစိတ်ဖြစ်နေတဲ့အတွက်ကြောင့်ဓာတ်ရဲ့အစိတ်ဖြစ်နေတဲ့အတွက်ကြောင့်ကွစီတတုတို့ကြည့်နေလို့တယ်ပေါ့နော်ဒီမှာသလာမယ်ဥဒီကပြုမယ်ပေါ့နော်အဲ့တော့ဒီနှစ်ခုရှိတယ်ပေါ့နော်ဒီနှစ်ခုရှိတယ်အဲ့တော့တမိုက်ဒွန်လင်းတော့မရောက်သေးဘူးလားတင်ပါတင်ပါဗျအဲ့တော့သုတ်သူတတိသုတ်သူတတိမှာသူတတိမယ်သပစ္စည်းတိုက်ရိုက်သက်လို့ရတယ်အာဒိတရာနဲ့မဟုတ်ဘူးအဲ့ဒါပြီးပြီဆိုလို့ရှိရင်ဒွေဘောပြုမယ်ဒွေဘောပြုပြီးပြီဆိုလို့ရှိရင်အံဘာသာအမိမှဲ့စရာမလိုဘူးဘာကြောင့်လဲဆိုလို့ရှိရင်အံဘာသာမှာအစီရင်စီရင်မဲ့အစီရင်မရှိတဲ့အတွက်ကြောင့်အံဘာသာအမိမတော်ဘူးအဲ့တော့သာကြီးနဲ့သူဖြစ်ဖို့အတွက်ရှိတာကသူရှိတဲ့အတွက်ကြောင့်သလာမယ်ပြီးတော့ဥကိုဥဒီကပြုမယ်ဝိပတ်သက်မယ်ကဲဓမ္မိုက်တွေ့အောင်သုတ်သူတတိတင်ပါဗျာသုတ်သူတတိကြာနာလိုဤသူသုတ်သူတတိကိုသူတတာသည်သူတတာသည်တဝံနေကြာနာခြင်းအနန္တဝုတ္တတိဖြစ်ဤဤဒီယတိဤအနန္တ၌ဘူဝါဒယောသာတဝောဟုသောသုတ်ဖြစ်သူကိုတတ်အမိမေရေပြောဘူဇကတဟရသူအာဒီဟိသူမိတ်ဆက်ထေသူစဟုသောသုတ်ဖြစ်သူတတ်နာတပစ္စည်းတက်တာပစီတပီးတော့ကွာစာတိဝနာနာမေကတရဏံတွေပါဝောမှုတော့တုတ်ဖြစ်သူ့ကိုသူ့သူ့ဟုတွေပေါ်ပြုပြုပြီးတော့သာတလုံးလားပရတွေပါဝောထာနေဟုတော့တုတ်ဖြစ်သာဤတတိသာတွေပေါ်တလာတလာပြီးတော့ဒီကလုံးနော်ကွာစာတိဟောပါပါကွာစီဓာတုဝိပတိပစ္ဆေယနံဒီကဝိပရိတာဒေတာလောဘကမာစာဟုတော့တုတ်ဖြစ်သူ့ဤဥကိုဥဒီကပြုဝတ္တမနာပစ္စုပန်နေဟုသောသုတ်ဖြင့်ဝတ္တမံပရတ္တဘောပထမဗရေဧကဝတိဝိပတ္တသုတ်တုတတိကပြီးဤပါဗျာသုတ်တုတတိအဲ့တော့တမိုင်းတော်နည်းဆိုလိုက်တစ်ခါဆိုအောင်တင်ပါဗျာသုတ်တုတတိနားထောင်လို့ဤသုတ်တုတတိကိုသူတရာတိသူသူတရာတိတဝနေဈာနာခြင်းအနန္တိုင်ဝတ္တတိဖြစ်ဤ ETHGE အနန္တဝါဒီယောဒါတောဟူသောသုတ်ဖြင့်သူတရာကိုတအမိမဲ့ဥဇာကတာရာသူပါဒီသူမိစ္ဆတိသူသာဟူသောသူဖြင့်သူတဲ့နာသပင်စီတဲ့ကွာစာဒီဝနာနာမိကတရာနဲ့တွေ့ပါဟူသောသုတ်ဖြင့်သူ
ဒီကပြုဗုဒ္ဓမာနာပိဿုကံနေဝသောတုတ်ဖြင့်သာဤတတိတတွေဘောဒနာပါစီတာတူဝိပတ္တိပစ္စယာနေဒီကဝိပရိတာဒီတာလောဘကမစဝသောတုတ်ကြည့်ဖြင့်ကိုဒီကပြုဗုဒ္ဓမာနာပိဿုကံနေဝသောတုတ်ဖြင့်ဓမ္မပရတ္တဘောကထမပုရိအေကောတိဝိပတ္တကောတုတတိတာဤပါဗျာသုဒ္ဓနိကပြီအဲ့တော့တမိုင်းတော့နေတစ်ခေါက်ဆိုအောင်တမိုင်းဣမံဗျာသုဒ္ဓတိသုဒ္ဓတိသုဒ္ဓတိဇာနာလိုဤသုဒ္ဓတိကိုသူတ္တဇာတိသ
तू मैं सच्चे तू साहू तो ना तोपे तू जना ताजी से क्वासादी वुना नामिका तराने द्विभावो हुदो तोपे तू गो तू तू हु द्विभो प्यू प्रां द्विभावो चानी हुदो तोपे तादरी तां द्विभो ताला ना तो जीवे मासो क्वासी तांजु विपंति पिसियाने दिगा विपरीता दिदा लोपा कमा साहुदो तोपे तोजी तोपे तू इ उगो उजी काम्पियु विचार माना विशो बनी हु तो दोपिं विचार में ब्रदर बोपचमा पुरे एक वो जीवी बैठे तो तू तटी काम्पी वापिया तो तू तटी काम्पी रडियोड यारा ठी डाडू ने देता ये सांपे मार्ची रे ठी खासा दारी में बैठ सारे जोड़ी हाँ वो क्या बार है वाना क्या भी मैं दासुरु शेन लोलो अमने जो लीजिंग मावे लीजिंग मायामा चलो आरो मिया उज्जैन रो वो कनाडी चटाई रो नाउजालो शेन रो मैं बोलूँ माला रो चले निगुरो जिया रो डाय आमला हूँ माना वो ये भी रो तबोड़े या नहीं मैं भी रो जब मैं भी रो मैं ठाबो लोडा माना जो भी बोलो वो डाउन मिया नहीं डाने डबिसी क्वेबी भी सुरने बीठा ने यो माबलो लो भी रो पिछले लाद ले सुराओ शाफु या मामा एरी नी डाइन ने वे एरी नी ने दो मा ने रो मम्मी मामा अरो डासुरु जे नाउ दे यो दो बी वा तटी लाउलो ई लाउचिंग आ लुशी ई बादे ताबिसी टीवी पे बादे का धने का बाले सुरु जे बा बाने लाउचिंग ने नाइ ओडेरी पे ये बोनो अरो बी वा तटी लाउलो ई Piwa tadi, atau laga, tabiesi, tiga, tiga ber, atau dagu, ini dua dahwe, daga di, wang dahwe, atau wanga, bagu juga ada, dah lelu cide kama, ini juga, wiman tadi go juga keruwa, tado, pamana ne, waman tadi dua, atau demai, mai pun mau demai. เจ้ามาเปียงดูกะตะโดปามานะวามันปามานะนะตะโดปามานะนะวามันเตดุมาปาดะกูบาปิมาเลยสรุปเช่นวาปิมาวะเปียงปาดะกูวาปิมามานะกูบาปิมาเลยสรุปเช่นแมนปิมาวะเปียงเออแมนปิเมรู้เออตะโดปามานะนะวามันเตดุมาโดกะวิมันตะดิเนเสร็จๆไปแล้วดาลิกูมั่นแค่ไปๆ ไอ้มาโตซีนเนี่ยคามาตะโดทูอัปปาตะหนองลูกပြောတဲ့အတွက်ကြောင့်အပ္ပတာအမည်မှတ်ပြီးတာနဲ့ဒီတော့ကိုတန်းပြီးတော့ဝင်လိုက်တယ်ဆိုတာကိုလည်းဦးဇင်းတို့သတိရအောင်เนาะအဲ့တော့ဒါဆိုလို့ရှိရင်ဒီဟာဒီအချက်ကိုကြည့်ပြီးတော့ဝါကိုဝါဒီဘယ်ကနေပြီးတော့ပြောင်းလာတယ်လဲလို့ကြည့်လိုက်တဲ့အခါပါးနေပြီးတော့ပြောင်းလာတဲ့အတွက်ကြောင့်ဦးဇင်းတို့ဒီဝါကိုကြည့်ပြီးတော့ပါတက်လို့သိရတယ်လဲဆိုလို
ီတော့ ಬಿ ဖြစ်ခြင်းလဲဆိုလို့ရှင်တော့သူ့မှာ ಬಿ ရဲ့တရရဲ့နှစ်ခုရှိတဲ့အတွက်ပါပြီးကပါပြီးပဲဆိုတော့ဘာမှပြောင်းစရာမလိုဘူးအာကိုပဲဦးဇင်းတို့ကဤပြုလိုက်ရောပေါ့နော်အဲ့တော့အံပါသားမှာရှိတဲ့အစီရင်ဝင်မှာဖြစ်တဲ့အတွက်ကြောင့်ဒီပါကိုတော့အံပါသားမြင်မှတ်ရအောင်ပေါ့နော်အံပါသားမှာရှိတဲ့တရကိုဤပြုတဲ့သူကဘာတို့လဲဆိုလို့ရှင်
อันนั้นดีหัวหน้าการว่าอันนั้นดีหัวหน้าการอะไรวะเนาะอันนั้นดีหัวหน้าการอันนั้นมาชี้เดะตระกูลอีบิวเมอีบิวไล่ด่านะอุจิโนปีเฟดอวีเออเราสรุปเช่นอุจิโนก็พระมหาอุสุทับยศีกาปาร์ดะทับยศีตีวิบะติลุตีวิสรุปเช่นที่บีกาเบียนดีลาเลสุรุเช่นปานีถั่วลาบีโรปีเฟดเนาะแต่อันบาลาสีเนี่ยได้ปีเฟียงลงเมวางาเบียนดีลาปานีติลุบิลุบียงด่านเลสุรุเช่น แต่ดอปามานันนะความมันดีดูเนี่ยป่าเด็กกูวางอยู่ท่าเรือเราได้สรุปเช่นอุจิโนะปีวาเดดีมาที่ไล่ได้สรุปเช่นสิ่งนี้นักคู่ชีเลยเนาะป่าเด็กกูวางอยู่ด่ากันนักคู่นอกจากกับดูว่าอยู่ท่าเรือไปอีอากูอีอยู่ด่ากันนักคู่สิ่งนี้นักคู่ชีเลยเนาะเราไอ้ดีสิ่งนี้นักคู่มาแต่ดอปามานันนะว่ามันได้ดูกันแต่ดอทูอันบ้านเราเราเปลี่ยนด้วยเนาะอันบ้านเราไม่แม่บีบีโซรานเนี่ยป่าเด็กกูจะโน้บาบิวเลมันเลยสรุปเช่นว่าบิวเลมันเนาะเราบีโรมาจะโน้อีบิวเลมันเนาะเราทำไมยาเราล้านทำไมเอ็มอ่ะเดียวสูตรที่บ้านเอ็มอ่ะที่ว่าเด็ดจีที่ว่าเด็ดจีเต้าลู่อี พี่ว่าเด็กจีกูป้าเด็กจ้าจีป้าป้าเด็กจ้าจีป้านี้เต้าเช่นเนี่ยไหนวิเด็กจีพี่อีอีจีแอนจีเอเนี่ยไหนบัวเดียวตาจะว่าหูโตโตเพียงป้าเด็กจ้ากูจะมีแม่ผู้สาวก็ตาฮาราฮาราตุบาจีฮีตุไม่ใช่ที่ตุสาวหูโตโตเพียงป้าเจ้าน้องตาพี่สิเด็กอีป้าป้าพี่ ว่าสานว่าสานที่วันนั้นมีกระตานเนี่ยด้วยบ่าวหูโตโตเพียงป้ากูป้าป้าหูด้วยบ่าวผิวผิวเป็นอาบาตาเม่ปอบปอบบาบาโตหูโตโตเพียงเชี่ยป้ากูอาบาตาอันนี้เม่ป้ากูว่าผิวอะไรก็แต่จอแต่จอมาแต่จอป้ามานานเนี่ยว่าแมนดีดูหูโตโตเพียงอาบาตาเนาะป้าเจ้ากูว่าผิว ชีป่าวปีอ่ะอ่าหัวอันใดที่วันนั้นการว่าหูโตโตเพียงอาบาตาสงอาโกอีบิวอันสุดป่าตาปีว่าตาปีว่าวิบัติเดวิจามานาปิโซเป็นหูโตโตเพียงวิจัมเมนเปรตตาโบปัจฉามาปุริเอกวอดีวิบัติปีว่าตาจีก้าปีว่าตาปีว่าตาปีก้าปีอีเราป่าเด็ดตาปีสิติวิบัติ ยังอุ้งอาจจะยกขึ้นมาหรอไอ้เด็บบี้ซีวิบังกูหรอยังอุ้งอายุบิวอ่ะไหมไอ้ที่อายุบิวบีรอข้ามาเส้นเส้นจังเลยลาบูกูไม่ยอมไหมไม่บีรอข้ามาโอ้แต่ชูเอ็บจังเลยเรียนจารอบาบีมาเต็มบีมาเนี่ยอารมณ์อยู่ลัวอะไรบ้างนะแต่ชูสิ่งนี้จารอยาเลยชีบลูลูน้องลูลูเยี่ยมจิ๋วบ้างนะไอ้เราไอ้เราบูรออายุอุ้งอาจจะยกด้วยจะตบดีอะไรจารอไอ้ที่ได้บ้างเหรอ แต่บีซีวิบากูยังดีเอาลัวไหมปีเดียกข้ามมาไอ้ที่ชี้ได้แต่บีซีอันนี้บีรอดียูลงพี่อ๋อบูบีพี่อ๋อปลุลุ่มเลยสุดเลยเส้นเส้นเส้นสามเส้นสามปีเดียกข้ามมาเส้นได้กูลงเนี่ยเนี่ยแกงอย่างปลุลุ่มเลยสุดแล้วเส้นสามปีรอดด้วยเลยสุดเลยอะไรดีไหมอาจจะยูไปมั้งเนาะแล้วดีบีว่าดีกูทำไมดอทเทอร์เนี่ยตะเข้าสวนทำไมจะมาเปล่า ที่ว่าสติกูปากระดาษที่ปาปากระดาษที่ตอนนี้เต้าเชนเต้าเชนอันนั้นไหนวัดเจ้าที่พี่อีอีเดียที่อีอันนั้นไหนบัวเดียวตาตัวหูโตโตพี่ปาปากระดาษกูจะมีเนี่ยปีกระชีดามุบุตรกระตาฮาราตุบาดีฮิตุไม่สติตุหูโตโตพี่ปาเดนปาปาเดนเดียดูไม่สติตุสักสักออกมาเปล่า เอ็มอาร์พีอาร์ที่เราเนี่ยมันจะทำอยู่มันเอ็มอาร์พีอาร์อุตส่าห์ก็ได้หาตัวบาดีที่ตัวไม่สติตัวสาหูโตโตพีปาร์เดนน้องตาพีสีเดว่าตาดีวันนั้นไม่ก็ตาแนนดีบ่าวหูโตโตพีปากูกับปากหูดีบ่าวผิวบ่าวบ่าวตาหูโตโตพีชีปากูอับปากตาอันนี้เนี่ยแต่เราประมาณนั้นเนี่ยว่ามันติดตัวหูโตโตพีน้องตาพีสีเจ้าอับปากตาน้องปาร์เดกูว่าผิว
अब अंतर्दी वना कारो वाहु दो तो पे अबाता नाइ पे दो पाई आगो इप्यू पाई दुक्के नो आ पाई दुक्के तो आगो पाई दुक्के लो मैं सुने हूँ मैं हाउ बिया जमा बिया अरे पाई आगो इप्यू वड़ा माना पितो बने हु दो तो पे वड़े में प्रतापो प्रथमा पुरी एक वो टीवी पे ते पिवा तटी का पिवा बिया ပြောတယ်လေးကပြီအဲ့တော့တမိုင်းဒေါ်စုဝင်တော့တစ်ခေါက်ဆိုအောင်တမိုင်းတမပါဗျာပြီဝတတိတောက်လူဤပြီဝတတိပါဟုတတာတိပါပါတိပါနေတောက်ချင်းအနဲ့နိုင်ဝတတိပြီဤတိအတ္တိဤအနဲ့နိုင်ဘူဝတယောဓာတဝဟုသောတုတ်ဖြစ်ပါတတာကိုဓာအမိမေ ภูษากตหราตุปาติหิตุไมสัตถิตุสะตุภิตัปปิสิตะตัปปิสิตะปิกวาสาติวนานะเมกัตตระนันดุวิภาวะหุโตตุภิปาโกปาปาหุตรีโภภิปุพโพปะปะโตหุโตตุภิชิปาโกอัปปาตะอมิเมตะโตปามานานังวามันติตุตุภิ တတောပါမနဝမန္တိတုတုတ်ဖြစ်အပ္ပါတမနောက်ဖြစ်သောပါကိုဝါပြုအန္တတိဝနာကာရောဝဟုသောတုတ်ဖြစ်အပ္ပါတဤအစုံအာကိုဤပြုဝတ္တမနာပြစုပန်နေဟုသောတုတ်ဖြစ်ဝတ္တမံပရတပောပထမပုရိဧကဝုတ်တိဝိပတ္တပြီဝတတိကပြီဝတတိကပြီပါဗျာပြီဝတတိကပြီ အဲ့တော့ဒါဆိုလို့ရှိရင်တော့ဦးဇင်းတို့ဒါပူဇာကရဟရတုပါတိတွေ့မိဆက်ထိပ်ပြီးမှာပါတဲ့ဒံငါမျိုးစလုံးရဲ့ရုပ်တွေ့တွေပြီးသွားရောနော်အဲ့တော့ပြီးသွားတော့ပါဠိတကူအဲ့ဒါနဲ့ဦးဇင်းဆက်ဆက်ပြီးတော့ဒီရုပ်တွေနဲ့ဆက်ဆက်ပြီးတော့နီးမိပြီးတော့တွေ့တဲ့ရုပ်တွေတခါတည်းဦးဇင်းတို့တွေ့သွားတော့မှာပေါ့နော်အဲ့ဒီပင်နှင်းသုံးလင်းကဒီငါးယုတ်ကဒီနားမှာမပါဘူးအင်းအ ဒီဒီဇာဂုပါကိတမဏိခါသာသာဝါရဘုဇာကတဟရတုပါရီဟိုမှာမပါဘူးမပါပြီးတော့အဲဒွေဘောပြူတာတွေနဲ့ဆက်ဆက်ပြီးအမ္ပါဒပြူတာတွေနဲ့ဆက်ဆက်ပြီးတော့ဦးဇင်းတို့တွေ့မှာဆိုတော့ဟိုရထားတဲ့အသို့တွေတဲ့အဲကာဝကသာဆဝကောဆိုအမ္ပါဒရဲ့အစီရင်တွေနဲ့တခါတည်းရှိနေတယ်ဆိုတော့ဒီနောက်မှာတွေ့အောင်တခါတည်းတွေ့မှာပေါ့နော်အဲ့ဒီတွေ့တဲ့အခါမှာဦးဇင်းတို့သိုလ်လေးတစ်ခုဟောထက်ထက်အောင်
ဖြစ်ပြီးတဲ့တမိုက်တော်စုမဲ့တော့အဲ့ဒီဖြစ်ပြီးတဲ့လို့ပြောတာအဲ့ဒီပြီးတဲ့လို့အနေပေးတာကြီးဘာဝိပတ်ပြီးတဲ့ပြီးပြီးဝိုက်ပြီးအတိတ်ပြီးအရှင်ပြန်အဲအဲ့တော့အတိတ်ကဘယ်နှမျိုးရှိအောင်အတိတ်ကအတိတ်က၄မျိုးရှိပြန်အတိတ်က၄မျိုးဟာဘာဝိပတ်တွေတမိုက်ဘရောက်ခါရဲ့ပြည့်တဲ့နေရဲ့အစ်ဆက်တဲ့နေရဲ့ကာလတိပတ်ရဲ့အဲ့ဒီထဲမှာပြည့်တဲ့လို့အနေပေးတော့ဘာဝိပတ်လဲဆိုလို့ချင်းအဲ့ဒါကာလတိပတ်တည်းတဲ့ဟုတ်လားတမိုက်ဟုတ်ကာလတိပတ်တမိုက်ဒီမှာတခါတည်းရေးပေးတာဟာတမိုက်ဘာကားလို့ရေးပေးတာလေပရောက်ခါဘမလည်းအရှင်ပြပရောက်ခါ7ဩပရောက်ခါအရှင်ပရောက်ခါတကယ်တော့မဟုတ်ဒီဖြစ်ပြီတဲ့လေဒီဒီမှာဒီလိုရေးပေးထားလို့ block card လို့ဟိုဖြစ်တာပေါ့နော်တကယ်ကဟိုထက်မှာဝဋ္ဌမာနာပစ္စုပန်နေတို့အနန္တယသိတ္တေအနန္တကာလီပစ္စမီတို့အဲ့ဒီမှာတို့ဟာဥစဉ်နောက်မှာရေးပေးထားတယ်ဟိုဟာဆဲတို့ဒီတို့အဲ့ဒါဆိုလို့ချင်းအဲ့ဒီမှာပေါ့နော်ပြည်တဲ့ဆိုတဲ့ဥစ္စာဒီ block card ဥပ္ပါပေါ့ तू ကကြားတဲ့သဘောပေါ့နော်တစင်စကကြားတဲ့ပေါ့နော်ဖြစ်ပြီတဲ့ဘယ်မှာတော့ဖြစ်ပြီတဲ့ဆိုတဲ့ဒီလိုမျိုးဥစ္စာမျိုးပြောတဲ့အခါမှာလုံးတဲ့ဟာပေါ့နော်အဲ့တော့ပရောက္ခဝိပတ်ပေါ့နော်ပရောက္ခဝိပတ်အဲ့တော့ဒါဆိုလို့ရှိရင်ဘဘူကဖြစ်ပြီလို့ပြောတဲ့အခါမှာဘဝတိဖြစ်ဤလို့ပြောတဲ့အတွက်ကြောင့်ဖြစ်ဘဝတိဖြစ်ဤမှာတော့ကအမိုက်တော်နဲ့လည်းဗာတက်လေအေးလားဘဝတိဖြစ်ဤအဲ့ဒီမှာတော့ဗာတက်ဘာဆိုဘူတက်လားမသိဘူအဲဘဝတိအဲဒီဘဝတိဖြစ်ဤဆိုတော့ဦးဇင်းတို့ဘူတက်ပေါ့နော်ဖြစ်ဆိုတော့အာဒီမှာလည်းဖြစ်ဆိုတာဒီဒါဘူကနေလာတာပြည်တက်ကတော့ပရောက္ခဝုဒ္ဒကနေလာတာပေါ့နော်ဥမာတော့ဘဝတိဖြစ်ဤဆိုတာကဖြစ်တယ်ဆိုတာဘဝဘူကနေပြီးတော့လာတာဥမာဤဆိုတာဒီတိရနေလာပေါ့အဲ့တော့အဲ့ဒါလေးနိမိပြီးတော့ဒီမှာလည်းဖြစ်ပြီးတဲ့ဆိုတာဖြစ်ဆိုတာဒီဘူကနေလာတယ်
ဝန်နေလာတယ်အဲ့တော့ဒါဆိုလို့ရှိရင်အဲ့ဒီဘဘွားကိုဖြစ်ပြီတဲ့ဆိုတဲ့ဥစ္စာကိုဒီဘက်မှာအရင်ဆုံးကြည့်ကြည့်လိုက်အောင်ဘဘွားဖြစ်ပြီတဲ့အဲ့တော့အစကဟိုမှာရေးပေးထားတာဒီဘုဒ္ဓအာဘုဒ္ဓပရောက္ခအဝိဘတ်လို့ရေးပေးထားတယ်အဲ့တော့တမိုက်တော်ဆုံးတော့ဘာလို့ဒီမှာပစ္စည်းမပါဘူးဖြစ်နေနော်တမအရှင်ဗျာဘုဒ္ဓအဝိဘတ်ဆိုတော့အာပရောက္ခဝိဘတ်ကတပ္ပဒတ်နဲ့အတပ္ပဒတ်ဝိဘတ်နှစ်အုပ်စုထဲမှာဘယ်ထဲပါbronka atabada atabada wibhat ထဲမှာပါတယ်ဗောနော်အဲ့တော့ atabada wibhat မှာဘူဝတိအပစ္စည်းကသက်ဖို့လိုလားမလိုလားဆိုတော့မလိုခရဘာကြောင့်ဟို तू ကတပ္ပတ်တ်ပဲဘူဝဘူဝတိတော့အာလိုက်ရမှာလीအဲတပ္ပတ်တ်နော်မှာသက်တယ် atabada မှာကြတော့ဘာလို့မသက်လဲဆိုတော့အခြေတော့မရေးထားဘူးဒါပေမဲ့ပြောတော့ပြောပြပို့ပါတယ်ဘယ်လိုလဲဆိုလို့ရှင် atabada wibhat တွေကများသောအားဖြင့်အတို့ဥတို့အာတို့အဲ့လိုလေးနဲ့သရဝိပတ်တွေဖြစ်တဲ့အတွက်ကြောင့်ဒီနောက်ဟိုသရမရှိတဲ့ဘီကက်ဖို့လုံလောက်နေပြီဖြစ်တဲ့အတွက်ကြောင့်အပစ္စည်းဘာမလို့တော့လဲဆိုလို့ရှင်တင်ပါထပ်မသက်တော့တာပေါ့နော်ထပ်မသက်တော့တာပေါ့နော်သရကက်ဖို့အရှင်ဘုရားတို့ကပြောသလိုပဲအာတသက်အပူထဲ့တဲ့သဘောဆိုတဲ့သဘောပဲပြန်ဖြစ်သွားတာပေါ့ဒီအာသူကယူပြီးဖို့အတွက်ယူပြီးဖို့အတွက်လိုအပ်လို့ထဲ့တာဟိုတက်တယ်ဆိုတော့ဒီပရောပရောက္ခအစရှိတဲ့အတ္တပရဝိပတ်တွေမှာကဒီအရို့ဥရို့ဆိုလို့ရှိရင်နောက်မှာသရမရှိပဲနဲ့ဘီးဖြစ်တယ်ဆိုလို့ရှိရင်အဲ့ဒီဘီးကသူ့ကိုကတ်လို့ရတဲ့အတွက်ကြောင့်အမလို့တော့ဘူးအဲ့ဒီအတွက်ကြောင့်အကိုမလက်တော့ဘူးပေါ့နော်အဲ့တော့အမှုဘက်နဲ့ဥပမာသတိတို့သန္တိတို့ဒီမှာလဲပါအဘကဆိုလို့ရှိရင်အဲ့ဒီမှာရှိတာပေါ့နော်ဒါပေမဲ့အဲ့ဒီဟာကြတော့လဲလာမဲ့အစီအစဉ်တစ်ခုရှိနေတယ်ပေါ့နော်အဲ့ဒါအဲ့ဒီအတွက်ကြောင့်အဲ့ဒါတော့ထားလိုက်ပေါ့နော်အတ္တပရဝိပတ်မှာဘာကြောင့်မလာလဲဆိုလို့ရှိရင်ယုံပြုဖို့အတွက်မလိုအပ်ဘူးလို့အချင်းချုပ်မှန်ရတာပေါ့ဘာကြောင့်မလိုအပ်တာလဲဆိုလို့ရှိရင်သူ့ဝိပတ်ကိုယ်တိုင်အားကိုပဲကတ်လို့ရနေတဲ့အတွက်ကြောင့်ပေါ့နော်အဲ့တော့ဒါကတော့ဆိုလိုတာကဒီမှာရေးထားတယ်မှာဦးဇင်းနှစ်မျိုးပဲရေးထားပါတော့ဗုဒ္ဓပရောက္ခအဝိပတ်လို့ပဲရေးထားတယ်အဝိပတ်လို့ပဲရေးထားတော့ဘာကြောင့်ပစ္စည်းမသက်တာလဲဆိုတော့လေမှတ်ချက်လေးနဲ့ဦးဇင်းရေးပေးထားခဲ့တယ်တင်တယ်အာအတ္တပဒဝိဘတ်ဖြစ်သောကြောင့်ဘူဝတိအပ္ပစီမသက်လို့တကယ်ကတော့ဘူဝတိခိုင်းဖြစ်ပေမဲ့ဘူဝတိအပ္ပစီမသက်တာဒီပရောက္ခဝိဘတ်ကအတ္တပဒဝိဘတ်ဖြစ်နေတဲ့အတွက်ကြောင့်မသက်ပဲရတယ်ပေါ့အဲ့တော့ဒါဆိုလို့ရှိရင်ဘာဘူဝဖြစ်ပြီတဲ့ဘာဘူဝဖြစ်ပြီတဲ့တမိုက်တော်နေဆိုလိုက်မိုက်ဖွင့်ပါဦးကျေးဇူးပါဗျာအဲ့တော့ဘူဒတ်ကဓာတ်နဲ့ကဘာလဲဆိုလို့ရှိရင်တတယံထင်ရှားခြင်းအနက်ပါဗျာတတယံထင်ရှားခြင်းအနက်၌ထင်ရှားခြင်းအနက်၌အဲ့တော့ဒီမှာဓာတုနိဗ္ဗာန်ပစ္စည်းပါလားမပါဘူးဗျာအခါစားတာအစရှိတဲ့ပစ္စည်းတွေမပါဘူးအဲ့တော့ခါစားတာပစ္စည်းတွေမပါဘူးဆိုလို့ရှိရင်ဒါဘာကျုအာဒီဘာဘူဝယုတ်ဟာဝိကရဏယုတ်လားဓာတုနိဒိဋ္ဌယုတ်လားလို့ပြောမယ်ဆိုလို့ရှိရင်ဝိကရဏယုတ်ဗျာဝိကရဏယုတ်ဝိကရဏယုတ်ဆိုလို့ရှိရင်ဦးဇင်းတို့ကဓာတ်တည်ကြည်ဆိုတာနဲ့ဘာသက်ရတော့မှာလဲဆိုလို့ရှိရင်ဝိပတ်သက်ရမှာဗျာဝိပတ်သက်မယ်ပေါ့နော်ဓာတ်တည်ပြီဆိုတာနဲ့ဝိပတ်သက်မယ်အဲ့တော့ဒီမှာတွေ့ပေါ်ပြူတာတွေ့ပေါ်ပြူတာတို့အံပါလာမြင်မှဲ့တဲ့ဆိုတာကဓာတုနေတ္ထမှာပဲလို့ရမယ်လို့သူကပြောထားတာမဟုတ်ဘူးเนาะသူ့ရဲ့တို့တွေကိုပြန်ပြီးတော့အာယုပြူတဲ့အခါကြာလို့ရှိရင်အဲ့လိုမျိုးဓာတုနေတ္ထဆိုတဲ့စကားလုံးနေနဲ့သူပြောထားတာမဟုတ်ဘူးပေါ့နော်။ဥပမာကွာစာတိဝန္နာနာမေကတရနာတွေ့ပါဝောဆိုလို့ရှိရင်ဓာတ်ရဲ့အစတရကိုဓာတ်ရဲ့အစအခရာကိုအစဝန္နာကိုသရနဲ့တကွာတွေ့ပေါ်ပြုပါလို့ပဲဒီလိုပဲပြောတယ်။အဲ့လားပဲပြောတယ်။သူဟိုနောက်မှဗာပစ္စည်းရှိမှဝိကရဏပစ္စည်းရှိမှဓာတုနေတ္ထပစ္စည်းရှိမှလို့ဒီလိုမျိုးမဟုတ်ဘူး။ဒါပေမဲ့ဦးဇင်းတို့ကဒါဘာလို့ပြောတယ်လဲဆိုလို့ရှိရင်ညာဆုံးအဖြစ်ဟိုဓာတုနေတ္ထတွေနဲ့ပစ္စည်းတွေနဲ့တွက်ပြီးတဲ့ရိုးတွေအများကြီးတွက်သွားပြီဆိုလို့အများကြီးတွက်ပြီးဖြစ်တဲ့အတွက်ကြောင့်ဟာလို့ဒီအံပါသားတို့ဒွေပေါ်ပြူတာတို့ဆိုတာဒီဓာတုနေတ္ထနဲ့ပဲသက်ဆိုင်တယ်လို့ဒီလိုမျိုးအမှန်မှားမှဆိုလို့ပေါ့နော်အ
တော့ဓာတုနေဒေဌာနာနေမဟုတ်ဘူးဒါဝိကရဏယုတ်ဆိုလို့ရှိရင်ဝိကရဏယုတ်ရဲ့သဘောတိုင်ဓာတ်တိပိဆိုတာနဲ့ဥစဉ်တို့ဝိပတ်သက်မယ်ပေါ့နော်အဲ့တော့ဝိပတ်သက်ပြီဆိုရင်ပုံမှန်တဲ့ဝိကရဏယုတ်ဆိုလို့ရှိရင်ဘာသက်ရမလဲဆိုလို့ရှိရင်ပစ္စည်းသက်ရမှာပေါ့ဝိကရဏပစ္စည်းဒါပေမဲ့အဲ့ဒီဝိကရဏပစ္စည်းကဒီမှာကျော်လိုက်တယ်ပေါ့နော်ဘူဝတိအပစ္စည်းသက်ရမှာအပစ္စည်းသက်ရမှာကိုကျော်လိုက်တယ်ဘာကြောင့်လဲဆိုလို့ရှိရင်အတ္တပဒဝိပတ်ဖြစ်နေပြီဆိုတော့ဘူဝတိအပစ္စည်းမသက်ပဲလေမသက်ပဲရတဲ့အတွက်ကြောင့်ဒီဝိကရဏအပစ္စည်းသက်တာကိုကျော်လိုက်တယ်ပေါ့နော်အဲ့ဒါပြီးပြီဆိုလို့ရှိရင်ပုံမှန်တိုင်းယုတ်ပြီးအောင်ဆင်ရင်တော့မယ်ပုံမှန်တိုင်းယုတ်ပြီးအောင်ဆင်ရင်တော့မယ်ဆိုတော့ဘူကနေဒီဘကဒီဘူကနေဖြစ်လာအဲ့တော့ဘူကနေဖြစ်လာတဲ့အတွက်ကြောင့်ဒီအက္ခရာတစ်လုံးရအောင်အရင်ဦးဆုံးသရဝပြီးရောနှစ်ခုလို့ဘူလို့ပွားလိုက်မယ်အဲ့တော့ဘယ်သူနဲ့ပွားမလဲဆိုလို့ရှိရင်ဒီမိုင်ဝါစာတီဝန္နာနာမေကတရာနဲ့တွေ့ပါရောပါဗျာဝါစာတီဝန္နာနာမေကတရာနဲ့တွေ့ပါရောအဲ့တော့အဲ့ဒီမှာဘာကိုရဲ့ဥဒရရဲ့လို့နှစ်ခုရှိတယ်အဲ့တော့ဘာကိုဘာတစ်ချိုက်ပြုတ်မယ်ဆိုလို့ရှိရင်ဘာကိုဒီဝက်ရဲ့ဘယ်နှလုံးမြောင်းအက္ခရာလဲဆိုလို့ရှိရင်လေးလုံးမြောင်းအက္ခရာပါဗျာလေးလုံးမြောင်းအက္ခရာအဲ့တော့ဘာတစ်ချိုက်ပြုတ်ချင်တယ်ဆိုလို့ရှိရင်ဘာတစ်ချိုက်ဒီဘယ်နှလုံးမြောင်းအက္ခရာလဲဆိုလို့ရှိရင်သုံးလုံးမြောင်းအက္ခရာပါဗျာသုံးလုံးမြောင်းအက္ခရာလေးလုံးမြောင်းအက္ခရာကိုသုံးလုံးမြောင်းအက္ခရာပြုတ်ချင်တယ်ဆိုလို့ရှိရင်ဘာသုံးနဲ့ပြုတ်မှာလဲဆိုလို့ရှိရင်ဒုတိယစတုတ္ထာနဲ့ပထမတတိယပါဗျာဒုတိယစတုတ္ထာနဲ့ပထမတတိယဆိုတဲ့နှုံးနဲ့ပြုတ်တယ်ပေါ့နော်။နောက်အာနှစ်ခုစလုံးပြောင်းမှဘာရမှာ ਉਹ ဥကိုလည်းဥစဉ်တို့ကအပြောင်းအောင်ပါ။ဥကိုအပြုတ်တာကဘာလို့လဲဆိုလို့ရှင်။အန္တတိဝနာကာရောဝါပါဗျာ။အန္တတိဝနာကာရောဝါတို့နဲ့ဥကိုအပြုတ်တယ်ဆိုလို့ရှင်ဥစဉ်တို့လုချင်တယ်ဘာရသွားပြီ။အဲ့တော့အဲ့ဒီဘာရသွားပြီဆိုတော့ဘူကနေပြီးတော့ဘာဖြစ်တဲ့ဥစ္စာကိုဘာကိုတစ်ခါပြောင်းဥကိုအပြောင်း။အဲ့တော့ဒီနှစ်ခုမှာကမဒုတိယစတုထာနဲ့ပထမတတိယကဘာကူဒီမှာသူ့မှာဘာပြုပြီးတော့မှဒီဒုတိယစတုထာနဲ့ပြုလို့ပါဆိုပြီးတော့ဒီလိုမျိုးမှတ်ချက်လည်းမရှိဘူးဒုတိယစတုထာအခရာကိုအဘာသာမှာရှိတဲ့စတုထာအခရာကိုတတိယပြုဖို့ပဲပြောတယ်ဒီအန္တသိဝနာကာရောဝါမှာဆိုလို့ရှိရင်အဘာသာမှာရှိတဲ့တရကိုအဆုံးတရကိုအပြုဖြိုပဲပြောတယ်ပေါ့နော်အဲ့တော့ဒါကတော့နှစ်ခုကိုစင်အတိုင်းပဲဟာမဆိုရတယ်ပေါ့နော်ပဲဟာမဆိုရတယ်ဆမွဲခန်းနဲ့ရောက်တယ်ဆိုလို့ရှင်အခုကအစင်တိုင်းမှတ်ထားပြီမဲ့တော်ကြလို့ရှင်ဆမွဲခန်းနဲ့ရောက်တယ်ဆိုလို့ရှင်ဘျောင်းမြန်ဖြစ်သွားနိုင်တယ်ပေါ့နော်အဲ့တော့ဘျောင်းမြန်ဖြစ်သွားလဲကိုကတားရအာယုမထားနိုင်ပေါ့နော်မှန်တယ်ပေါ့ဒါပေမဲ့ဒီမှာတော့ဦးဇင်းတို့ကဒီသရကိုအရင်ပြောင်းပြီးတော့မှဘီကိုအရင်ပြောင်းပေါ့နော်ဟာအဲ့ဒါဆိုလို့ရှင်ဘာရပါကြီးဘာဘူးအလို့ဖြစ်သွားရင်ဟိုဒါဆိုလို့ရှင်ဒီဝါလေးလုံနေသေးတယ်ဝါလေးလုံနေတဲ့ဥစ္စာပုံမှန်တိုင်းဦးဇင်းတို့ကဝါလို့တယ်အလည်းရှိတယ်ဆိုလို့ရှင်ဟိုမှာရောင်းဝမရလို့နဲ့လာလို့ရတယ်ပေါ့နော်ဒါပေမဲ့အခုအားချက်မှာကသုတ်သီးသန့်ရှိတယ်ပေါ့နော်ဘူဓာတ်ရီတစ်ခုလုံးကိုဘူဓာတ်ရီတစ်ခုလုံးကိုဘူဝလို့ဘူဝလို့အဲ့လိုမျိုးပြုတာပေါ့နော်ဘူဓာတ်တစ်ခုလုံးအဲ့တော့ဘူဘူကိုဘူဝပြုဆိုတော့ဘရယ်ဘူဝရယ်အရယ်ဆိုတော့ဒီဝလေးကိုအနဲ့ပေါင်းလိုက်တယ်ဆိုလို့ရှင်ဘာဘူဝလို့ဖြစ်ပြီပေါ့နော်ဘာဘူဝလို့ဖြစ်ပြီအဲ့တော့ဦးဇင်းတို့ကဘူဓာတ်ကိုဘူဝပြုတဲ့သုတ်ကိုကြည့်ရမှာပေါ့နော်အဲ့တော့ဒီမှာတော့ဟိုထက်ထက်ပေးထားတယ်ဒီမှာထက်ပေးထားတယ်ဘူဘူနာမဟာဘူဝပရောက္ခယံတဲ့အဲ့တော့ဓမ္မိုက်တွင်းဆိုလဲပဲဒီမှာသုတ်နံပါတ်80စာမျက်နှာပါ240လေးထင်တာနဲ့24လား45လားမသိဘူးအဲ့ဒီဟာကိုတင်ပါဗျာလုံးနဲ့ဆိုလိုက်ပါဦးဥစဉ်နံပါတ်80စာမျက်နှာ245ယူပုဏ္ဏမဘူဝပရောက္ခယံပရောက္ခယံပရောက္ခဝိဘတ်ကြောင့်ယူပုဏ္ဏယူတတ်ဘုဒ္ဓတို့ဤအာဘူဝအာအပြုဘူဝအပြုတို့ဒီဟွန်ကြည့်ဖြစ်ကုန်ဤအာဟာအာဘူဝစသည်ကြီးပါဗျာအာဟာဘဘူဝါစတိတိအာဟာဘဘူဝါစတိတိအဲ့တော့ပရောက္ခဝိဘတ်ကြောင့်ပရောက္ခသူ့မှာစကလုံးကြည့်လိုက်တာဆိုလို့ရှိရင်ဒီမှာတလုံးပရောက္ခယံအဗျူဘူနံဆိုပြီးတော့မာစတိဝိဘတ်နဲ့တွေ့တယ်ပေါ့နော်ဗျူဘူနံဆိုတော့အဲ့တော့အာဒါဆိုလို့ရှိရင်ဒီမှာဓာတ်နှစ်ခုပါတယ်ဗျူဓာတ်ရယ်ဘူဓာတ်ရယ်လို့နှစ်ခုပါတယ်အဲ့တော့အဲ့ဒါကကာရီပေါ့အာအဒီမှာမကဒီပေါ်နေကလေးဖြစ်သွားပါဘောနော်အဲ့တော့အာဟဘူဝါပေါ့နော်အာဟဘူဝါဆိုတော့ရေချာကဘယ်ကနေဖြစ်လာလဲဓမ္မိုက်တော်နေဆိုလိုက်
တမိုင်ဒီဘယ်နည်းနာအမြင်ရတာဒီမှာဘူဘူနာမဟာဘူဝါမှာဘူဘူနံအာဟဘူဝါဆိုတော့အဲ့ဒီမှာဒီရေးချာဘယ်နေဖြစ်လာဒီကားကြီးတရားလာပြန်အဓိကဒီကပြုလို့မရဘူးလေတမိုင်ဘယ်နာဒီကပြုမှာအဲ့တော့နေဦးအဲ့ဒါဆိုလို့ချင်းထွက်သွားပြန်ပြီအာဟလိုချင်တာအာဟဘူဝါပဲပြန်လေဘူဝါမဟုတ်ဘူးလေအဲ့တော့ဒီအာဒီဘယ်ကနေရောက်လာလဲလို့သုံးနေကြည့်မယ်လေသုံးနေသုံးနေကိုဘယ်လိုပြေးထားအောင်အာဟဘူဝါအာဘူဝါအာလက်ကြည့်ဘူဝါဖြစ်အဲ့တော့အဲ့ဒီအာကဘယ်ကနေရောက်လာလဲကာရီယာမလို့ဗျာကာရီယာအဘမကြိုက်သေးဘူးဖြူကိုအာဟာပြုတာဒိုတီဒိုတီဆိုဒိုတီဆိုအဲ့ဒီဒိုတီနဲ့ဒိုတီနဲ့တမိုက်ဒိုနဲ့ဆိုလိုက်ဘယ်ရောက်ပါလဲရှိလိုက်ရပါပြီတော့နားထောင်နေတာဗျာနားထောင်လို့မရောက်လေအဲ့ဒီအာဒီဒိုတီဆိုတော့ဒိုတီလို့လည်းပြောပြီးလေအဲ့ဒီအာဆိုလို့ရှိရင်ဒုတိယဆက်ဆက်တယ်ဆိုလို့ရှိရင်ဘယ်ကနေရောက်လာတယ်လဲလို့ပထမယောဂီပဲဗျာပထမယောဂီဘက်ကိုအာပြုထားတာလေပြုပါအာပြုထားတာသဗ္ဗယောနိနာမအေးလေအာပြုထားတာပေါ့နော်အဲ့တော့အဲ့ဒီအတွက်ဘာကြောင့်ဒီဟာပြောတယ်လဲဆိုလို့ရှိရင်တော်ကြလို့ရှိရင်ဘူဝါပြုလို့ထင်မှာဆိုလို့တကယ်ကဘာပဲပြုမှာလဲဘူဝါပြုမှာလေဘူဝါပဲပြုတာဒီဘူဝါပြုတာလေဒီလိုလေးပြုတာအာဟာပြုတာလေဒီလိုလေးပဲပြုတာဟိုဒီနောက်ဆုံးမှသရမပေါ့ပေါ့နော်အဲ့တော့ဒီမှာရေးချသည်ဝိပတ်နဲ့သက်ဆိုင်တဲ့ဟာလို့ပြောတာပေါ့နော်အာဟဘူဝါအဲ့တော့ဒါဆိုလို့ရှိရင်ဦးဇင်းတို့ကဘူဒတ်နဲ့ဘယ်သူနဲ့တွဲမလဲဘူနဲ့အာဟနဲ့တွဲမယ်ဗျာဘူနဲ့ဘယ်သူနဲ့တွဲမလဲဘူဝါနဲ့တွဲမယ်ဗျာအဲ့တော့ဒါဆိုလို့ရှိရင်ဦးဇင်းတို့ဒီမှာသက်ဆိုင်တာကဘူဝါလိုချင်တာကိုဘူဝါလိုချင်နေတယ်ဘူလည်းရှိတယ်ဘူဝါလည်းလိုချင်တယ်ဘူဒတ်ကိုဘူဝါပြုတယ်ဒါပေမဲ့ဟိုနိမိတ်အနေနဲ့ဘာရှိမှအဲ့ဒီဘူကိုဘူဝါပြုလို့ရလဲဆိုလို့ရှိရင်ပရောက္ခဝိပယ်ရှိမှာပါဗျာပရောက္ခဝိပယ်အဲ့တော့ဒီမှာအခုဦးဇင်းတို့ဘာဝိပယ်ရှိနေလဲဆိုလို့ရှင်ပရောက္ခအာဝိပယ်ရှိပါတယ်ဗျာအာဝိပယ်ရှိနေတယ်ဒါဆိုလို့ရှင်ပရောက္ခအာဝိပယ်ရှိနေတဲ့အတွက်ကြောင့်ဘူဒတ်ကိုဦးဇင်းတို့ကဘူဒတ်ကိုဘူဝပြုလိုက်တယ်ဆိုလို့ရှင်အဲ့ဒီဝလေးကိုအတုကတ်ခွင့်ချက်ကတ်တယ်မလို့သူ့မှာပြုလိုက်တဲ့ဝလေးမှာသရမပါတဲ့အတွက်ကြောင့်ဘူဝပဲဘူဝပဲပြုတယ်နော်အဲ့ဒီဝအတုကတ်တယ်ဆိုလို့ရှင်ဘဘူဝပြုပါနော်အဲ့တော့ဒါဆိုလို့ရှင်ရုပ်ကိုခဏထားလိုက်ဦးတမိုင်းတို့နဲ့လည်းမိုက်ဖွင့်ပါဦးတမိုင်းတင်ပါဗျာဟောအဓိကရရင်နော်အမေ့နေတာလေးပြန်ပြီးတော့လည်းခေါ်လိုက်ပါဦးမယ်ဒီပရောက္ခာယံလေးကိုတမိုင်းနံရွတ်တွေ့တာပေါ့သုံးနဲ့ကြည့်ပြီးတော့ပရောက္ခာယံအာယံပြီးပရောက္ခာဘလို့တီးပြီးတော့ဘာဝိပတ်တွေတက်ပြီးတော့ဘလို့ပြုမှာပရောက္ခာယံနဲ့ပရောက္ခာယံဆိုတော့ကြောင့်ဆိုလို့ရှိရင်တမိန်ဝိပတ်သက်ဟုတ်လားခင်ဗျာတမိန်ဝိပတ်သက်ဆိုအာယံအာယံကတပိုက်ဘာနဲ့ပြုပါပရောက္ခာလားပရောက္ခာလားအာအတက်လိုက်ရောပရောက္ခာအဲအဲ့တော့အဋ္ဌဇောရကအာပစ္စည်းနဲ့ပရောက္ခာလို့ဖြစ်နေပါတော့။အော်တပတ်သွားနေပါ။တမင်ကိုရံပြုတယ်။ဘာဘာတော်နဲ့တမင်ဘာဘာတော်တမင်ဘာဘာတော်တမင်ရံပါ။ဘာဘာတော်တမင်ရံပါ။ဘာဘာတော်တမင်ရံပါနဲ့တမင်ရံပါတမင်ဝိဘက်ကိုရံပြုပါ။ရံပြုမယ်။အဲ့တော့အဲ့တော့ကဲအဲ့ဒီကင်ညာယံလေးကိုအာယူပြုပြီးတော့ပရောက္ခာယံလေးကိုကင်ညာယံတိုက်လေးတမကြီးဆူကြည့်တယ်မအောင်ပြမပြာကင်ညာယံဒါတော့ပေါ့မင်းရင်လည်းဥစဉ်ထောက်ပေးမယ်လေပြမပရောက္ခာပရောက္ခာပရောက္ခာယံကိုဆိုရမှာလားကင်ညာယံကိုလားပြန်အမို့ပရောက္ခာယံဒီပရောက္ခာယံကင်ညာယံကိုအာယူပြုပြီးတော့ပရောက္ခာယံကိုဆူမယ်ဥမာတို့ကကင်ညာလို့တည်တဲ့အတွက်ကြောင့်ဥစဉ်တို့ပရောက္ခာလို့ပဲတည်တယ်တကယ်တမ်းကတော့ပရောက္ခာလို့အာပစ္စည်းအဋ္ဌိပုံစံလေးဆိုလို့ရှိရင်အဘိစီကနေပြီးတော့စတွေ့လဲရတယ်ဒါပေမဲ့အဲ့လိုမျိုးမတွေ့နဲ့ဒီမှာတော့ပရောက္ခာကနေပြီးတော့တွေ့တယ်မိုင်းတင်ပါဗျာပရောက္ခာပရောက္ခာယံကိုပရောက္ခာဟွာ
င်ပြန်ဟိုအာပရောက်ခါလို့ပဲဆိုပါမှာဟိုအပေါ်ကအာပစ္စည်းတွေပါတဲ့အာပစ္စည်းတွေပါပဲအဲ့အဲ့ဒီကင်တာတိုက်ကိုကြည့်အောင်ပါမှန်ပါပရောက်ခလိန်တီပရောက်ခပရောက်ခလိန်တီပရောက်ခလိန်တီပြီးတော့မှတတ်တမီဝိပက်တတ်တမီဝိပက်ပြောရမှာတော့အာပစ္စည်းပြောင်းပါလေဒီမှာဒီမှာအတိအမှတ်တော့အပစ္စည်းရောဟူသောသုံးဖြင့်အပစ္စည်းသက်အပစ္စည်းသက်ပြီးတော့ဟိုဟာအပစ္စည်းသက်သက်ပြီးတော့နိုင်ငံ့ရမှာခါခွင့်ကြေကဒီကုပေါင်းအောင်မလဲဒီမှာအာဘောခါပင်းချေခါခွင့်ကြေကတန်တော့ဘရောက်ခါရဘရောက်ခါရပြီးတော့မှဟိုဟာနိုင်ငံ့နိုင်ငံ့သုတ်ဆူမယ်လေဒီမှာသုတ်ဆူမယ်နိုင်ငံ့ရာခဏလေးဗျာဟွာလေတတိယသမာတတိယသမာတာကိတကာနာမံဝါတဝေသူငါတိသူစသုံးနိုင်ရှိတော့အစတတာဖြင့်နိုင်ငံ့နိုင်ငံ့ပြီးတော့အဲ့ဒါဘရောက်ခါရအဲ့ဘရောက်ခါရတော့မှဟွာတတမီဝီတတမီအီအကဝေါတမိန်ဝီဘတ်တမိန်ဝီဘတ်တပြီးတော့အဲ့မှာအာဒီအရက်အပြည့်စုံလေးချူလက်ကြည့်မယ်ဒီမှာဟုတ်ပါဆင်ပြာ yes said တယ်ခဏလေးပြောစစ်စောလာနိုင်ဝီရဲ့နေပေးသောကြောင့်အဲနိုင်ဝီအနေပေးသောကြောင့်လင်ကက်ချီအဲဟုတ်တယ်မိုင်းဘလူးလေးကဩကာတီဩကာတီဩကာတီတတ်တမီအနေနာဟူသောတုတ်ချင်တတ်တယ်ဟူသောတုတ်ချင်တတ်တမီအနေနိုင်တမေဘတ်ဩဃာနနဲ့သမေဝိပတ်တတ္တမိဧကဝုသမေဝိပတ်တဒီမှာတတ္တမိဧကဝုသမေဝိပတ်တပြီးတော့မှဟိုဟာအမိမဲ့အာဂောဟူသောတုတ်ဖြင့်အာကိုအာပရောက္ခရဲ့အာကိုကအမိမဲ့ပြီးရင်ဟိုဟာကဘတော်သမေဟုတ်တယ်ကဘတော်သမေယံဝါဟူသောတုတ်ဖြင့်ကအမိရှိသောကအမိရှိသောအာတရမှာနောက်၌ဖြစ်သောသမေကိုပြန်ပြူပြန်ပြူရင်ပြီးတော့ပြီဖေဗျာပရောက္ခာယံကပြီးပါဖေဗျာပရောက္ခာယံကပြီးကပတ္တသမေယံဝန်တော်တို့ဖြင့်ကနကနသမေဝိပတ်ကိုရန်ပြူလို့ဒီလိုတို့ဆိုရင်လည်းရမနော်တင်ပါတင်ပါအဲ့တော့ဆိုလိုတာတော့ဒါသမေဝိပတ်ကိုတကယ်တမ်းကတော့ဥစဉ်တို့ကဒါသမေဝိပတ်ကိုရန်ပြူထားတယ်ဒါအဋ္ဌိလေးပဲလို့ဒီလောက်သိရင်ရပါတယ်ဒါပေမဲ့ဥစဉ်တို့ကဟိုစာမုပ္ပဝင်မှာဆိုတော့အဲ့အဲ့ဒီဟာလေးတတိယမှာပေါ့နော်သူဆိုရိုးနေတဲ့အတိုင်းဟိုကြာလာပြီဆိုလို့ရှိရင်တော့ဒါရုပ်မြင်သွားရင်တော့ပြီးတာပါပဲဒီအဲတော့ပရောက္ခယံလေးပရောက္ခယံကပတ္တသမေယံဝါတို့လေးပြန်တရိယစီခြင်းလို့ပေါ့နော်အဲ့တော့သမေယိဘက်ကိုရံပြထားတယ်ဒါပေမဲ့အကြောင်းလို့ပေးတာဒီကတော့ကာရကရဲ့ကာရကရဲ့သဘောကိုရောက်မှအာဒါဟိုဘာကြောင့်အကြောင်းပေးတယ်ဆိုတာလေးသိမယ်ပေါ့နော်အဲ့တော့ဒါသမေယိဘက်လို့ပဲသိထားပေါ့နော်အဲ့တော့အကြောင်းလို့ပေးပြီးတော့ဘာလို့နှိုက်လို့ဆိုလဲဆိုတဲ့ဥစ္စာတွေကိုကြတော့ညီတို့ငယ်နှန်းရောက်ဟိုကာရကသဘောနဲ့ချိန်ကြီးမှသိအောင်ပေါ့နော်အဲ့တော့ပဲဘဘူကညာသွားမယ်အဲ့တော့တမိုင်းတွန်ထဲစုလဲဒီဟာဆိုလို့ရှိရင်ဘူဒတ်ကိုဘူဝပြုတဲ့သူဘာသူလဲယူဘုံနာမဘူဝပရောက္ခယံမှာဗျာယူဘုံနာမဟောဘူဝပရောက္ခယံဟူသောသူဖြင့်ဘူဒတ်ကိုဘူဝပြုအဲ့တော့ဝါအသုကံရဘာဖြစ်ပြီလဲဘူဝမှာဗျာဘူဝကပြီးပေါ့အဲ့တော့ဒါဆိုလို့ရှိရင်ဦးဇင်းတို့ပြန်ပြီးတော့ပြောမယ်ဘဘူဝကိုဘုဒ္ဓရာတိမဲအဲ့ဒါပြပြဆိုလို့ရှိရင်ဝိကရဏယုဖြစ်တဲ့အတွက်ကြောင့်ဝိဘအာဝပရောက္ခအာဝဘသက်တယ်ပေါ့နော်ပရောက္ခအာဝဘသက်တယ်ဒါပေမဲ့ဝိကရဏပစ္စည်းကဒီမှာသပ္ပတ္တပဒဝိဘဖြစ်တဲ့အတွက်ကြောင့်ဘူဝတိအပစ္စည်းသက်ဆိုင်ဘလို့ပဲနဲ့ကြော်လိုက်တယ်ပေါ့နော်သက်ဆိုင်မလို့ပြီးတော့မှဦးဇင်းတို့ဘာလို့လဲဆိုလို့ရှိရင်ဒွေဘောပြုဒွေဘောပြုပြီးတော့မှဒီဘူကနေပြီးတော့ဘာဖြစ်အောင်လုပ်မယ်အစီအစဉ်တိုင်းအူကိုအမ္ပါဒအမိမဲ့အမ္ပါဒအမိမဲ့ရမှာပေါ့နော်။ဥကိုအနတ္တိဝဏကာရောဝါနဲ့အမ္ပါဒမှာရှိတဲ့ဥဒရကိုအပြူရမယ်။ပြီးတော့မှဒုရိယစတုထာဏံနဲ့ဘာကိုကိုပထချိုက်ပြူရမယ်။အဲ့ဒါပြီးပြီဆိုလို့ရှိရင်ဘူကိုဘူဓာတ်ကိုဘူဝပြူမယ်ပေါ့နော်။အဲ့ဒါပြီးဝါအာတုကံမယ်။ကဲဓမ္မိုင်းတုန်နေဆုလိုက်ဆုကြည့်အောင်။အမှန်ပါဗျာ။ဘာဘူဝါဖြစ်ပြီးရဲ့ဘာဘူဝါကိုဘုဒ္ဓရာဒီဘူဘုဒ္ဓရာဒီတတယံဒေရှားခြင်းအနတ်နိုင်ဝတ္တိခြင်းဤအတ္တေဤအနတ်နိုင်ဘူဝါဒီဟောတာတောဟူသောသုံးဖြင့်ဘုဒ္ဓရာကိုတတ်အမိမဲ့
ပင်သူကဒါတုံးကြီးကြီးမလို့တော့အပိစက်ခေပရောက်ခာတီတီဟူသောတုတ်ဖြင့်ပရောက်ခာပထမပုပရတပုပထမပုရိအေကောအဝိပတ်သက်ကွာစာတီဝနာနာမေကတရာနေတွေပါဟူသောတုတ်ဖြင့်ဘူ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 တွေပေါ်ပြုပုပ္ပောပဘာတော်ဟူသောတုတ်ဖြင့်ရှေးဘူကိုအပါတာအမိမဲ့ တတိယစတုတ္ထအနေပထမတတိယဟူသောတုတ်ဖြင့်အပါဒနိုင်ရှိသောဘာကိုဘာကုံကိုဘာလက်ချိုင်ပြုအန်တတိဝနာကာရောဝဟူသောတုတ်ဖြင့်အပါဒိုင်အစုံဥဒရာကိုအပြုဖြူပူနာမဟာဘူဟာပရောက်ကာယဟူသောတုတ်ဖြင့်နောက်ပရောက်ကာအဝိပဲကြောင့်ဘူကိုဘူဝပြုဝါအတုကဘဘူဝကပြီးပါဗျာဘဘူဝကပြီး အဲ့တော့တမိုင်းဒေါ်လင်းတို့တစ်ခေါက်ဆိုအောင်အဲ့တမိုင်းမရှိဘူးသားအဲ့တမိုင်းဒေါ်လင်းတို့မရှိဘူးတမိုင်းဒေါ်လင်းတို့ရှိပါအဲ့တော့အဲ့ဒါဆိုလို့ချင်းတမိုင်းတို့စုဝင်တော့စုကြည့်မယ်ရလားတမိုင်းတင်မပြဟိုကလေးအနက်ကလေးထင်ရှားခြင်းပါရှင်ဗျာ တတ္တယထေရှားခြင်းအနက်ထင်ရှားခြင်းအနက်ဟုတ်တယ်မှန်တယ်မှန်အဲ့ဒါဆိုရင်ဘာဘူဝါကိုဘူဟုတ္တတာတိဘောနော်ရှင်ဗျာဘူဒီတတ္တယထင်ရှားခြင်းအနက်၌ဝတ္တတိဖြစ်ဤဣတိအတ္တိဤအနက်၌ဘူဝါတယောထာတဝဟူသောတုဖြစ်ဘူတတာကိုတတ်အမိမဲ့တတ်အမိမဲ့ပြီးသူကိုတတ်အမိမဲ့ပြီး တယ်မီမေဘီဝတ္တံကလည်းလုံးဆရာမလို့နော်ရှင်ဗျာ။ဟိုနေ့လေအပိစက်ခေပရောက္ခာတီတီဟူသောတုတ်ဖြစ်အပိစက်ခေပရောက္ခာတီတီဟူသောတုတ်ဖြစ်အပိစက်ခေပရောက္ခာတီတီဟူသောတုတ်ဖြစ်ပရောက္ခာပရောက္ခာပရတ္တပထမပုရိအာဝိပတ်အာဝိပတ်ဧကဝောအာဝိပတ်။ ကွာစာဒီဝနာနာမိကတရာနံဒွေပါဝဟူသောတုတ်ဖြေဘူဂိုဘူဘူဟုဒွေပေါ်ပြုဘူဘူဒွေပေါ်ပြုပုပ္ပောပပတောဟူသောတုတ်ဖြေရှေဘူကိုအပ္ပာတာအမိမေဒုတိယစတုထာနံပထမတတိယဟူသောတုတ်ဖြေအပ္ပာတာနိုင်ရှိသောစတုထအခရာဘာကိုတတိယအခရာဘာထချိုက်ပြု အန်တတိဝနာကာရောဝဟူသောတုတ်ဖြေအပ္ပတာနိုင်ရှိသောဥကိုအာပြုပြုဘူးနမဟာဘူဝါပရောက်ခာယံတုတ်ဖြေတမိုင်းသုံးဆင်ပြန်ဆိုပါဦးတမိုင်းပြုဘူးနမဟာဘူဝါပရောက်ခာယံတုတ်ဖြေဘူဝကိုဘူဒတ်ကိုဘူဒတ်ကိုဘူဝပြု ဝါအာတုကဘာဘူဝါကပြီးပါဗျာဘာဘူဝါကပြီးအဲ့တော့ဦးဇင်းအစအဲ့လက်လာလို့ခဏထသွားတော့အဲ့တော့ပြန်ပြီးတော့ဆုံးဖြတ်ကြည့်မယ်အဲ့တော့တမိုင်းတော်နေ့နဲ့ဆိုအောင်တစ်ခေါက်ဘာဘူဝါကိုတင်ပါဗျာဘာဘူဝါဘာဘူဝါဖြစ်ပြီတဲ့ဘာဘူဝါကိုဘူတတာတီဘူဘူတတာတီတတ္တယံထင်ရှားခြင်းအနေ၌ဝိတ္တတိဖြစ်၏ ဣတိအတ္တိဣအနေ၌ဘူဝတယောဓာတဝဟုသောတုတ်ဖြင့်ဘူကိုဓာမိမဲ့အပိစက်ခေပရောက္ခာတိတေဟုသောတုတ်ဖြင့်ပရောက္ခာပရတ္တဘောပထမပုရိဧကဝဧကဝအဝိပတ်သက်ကွာစာတိဝနာနာမိကတရာနံတွေပါဝဟုသောတုတ်ဖြင့်ဘူကိုဘူဘူဟုတွေပေါ်ပြု ပုဗ္ဗောဘဘာတောဟုသောတုတ်ဖြင့်ရှေဘူကိုအဘာတာအမိမဲ့မိမဲ့ပြီးတော့ဒုတိယစတုထာနဲ့ပထမတတိယဟုသောတုတ်ဖြင့်အဘာတာ၌ရှိသောစတုတိခရာဘာကုံကိုတတရခရာအလချိုက်ပြုအန္တတိဝနာကာရောဝဟုသောတုတ်ဖြင့် အပ္ပတာဤအစုံဥကိုအပြုနောက်ကဘူဝဘူဝပြောင်းပါနော်ဘူဘူနာမဟာဘူဝပရောက္ခာယံဟူသောတုတ်ဖြင့်
प्रोका अविभेजा भूगो भूवा भूदगो भूवा प्यु वा आतुके भूवा का बीवा या अरो अरे मा तादी ये करारो सदौठा करारो सूरे सुरुचिं तमाई लोहे नीले में तगलु बहुत मस्सा बने बहुत प्यार भी तो सुने जा वो ना तादी या ऐखरालो सुने सु सदौठा ऐखरालो सुने जो अरे सदौठा ने ऐखरा ने उस सदारे सदौठा करारो तगलु दाबुसा भी सुने ना सदौठा करारो सुआ मावो मातादी या ने ऐखरा ने सुरुचिं बहुत प्यार भी तो सुने सुरु เราอารมณ์อยู่กูอาจารย์ช่วยอ่านให้เลยสรุปเช่นตัดดีอ่ะเอกราสะดุฐะเอกราหลุดิโลสุเลยจ้าว่ะเอ็มอ่ะอารมณ์สุว่าใครเลยสรุปเช่นเนี่ยอุจินโฮเทลว่าเปียวดิโลบากงกูอัมบาตันไดชีโดบากงกูปัตตะชัยบิวเออหลุสุเลยปี้ดาบ่เนาะเอ็มอ่ะครับเออบาบูว่าดีจุกก็เนเนเลยรอคุณโนว่าผิดอ่ะบ่เนาะทีนี้บิวบูนะมหาบูว่า เราทำไมโดนเลยทำไมโดนเลยเราอยากดำดิเราบูวาเป็นสุบาวทำไมเต็มมากเลยเราบูวาพี่บีเดเราบูวาโกบูเดตาดีบูบูเดตาดีเตตาเย็นเช้าเช้าอันนั้นนายวิเดตีพี่อีดีเอเจอีอันนั้นนายบูวาเดียวตาเดวอหูโดโตพี่บูโกเตอมีเม่ไม่เชื่ออาเป็นสักเคปราคาดีเดหูโดโตพี่ปราคาวิเปปราตาปูปัตมาเปรย์เอกวออาวิเปเตตบีโด ด้วยบอกดีไหมกว่าสาดีวันนั้นไม่เกิดอะไรเลยด้วยบ่าวหูดอโตพี่บูโกบูบูบูด้วยบอกพี่โอ้บ่าวบ่าวดอหูดอโตพี่เชื่อบูโกอาบาดาเอมีเม่ไม่บีโดจุดียาสตูทานะปัจจามาตติยาหูดอโตพี่อาบาดานายพี่ดอสตูทานะคราบากงโกตติยาคราบเดชัยพี่อ่ะ อ่ะอ่ะเลยว่ะอันเดียดีวันนั้นก็รัววูดอโตพี่บูอีเอสโซอูโกอาบิวบิวบูน่ามาฮาบูว่าเปล่าขายหูดอโตพี่น่าเปล่าขายวิบจ้าบูเดโกบูว่าบิววันนั้นอาดูเกะบาบูว่ากับพี่อีบาพี่อ่ะบาบูว่ากับพี่เราบาบูว่าบิวเราเดียวกัน ดาดาดีบ่เนาะดาดาดีดาดาดีก็บาลีสรุปเช่นเปอีดาดาอาบิสีตีวีแบบบ่เนาะดาอาบิสีอะบัวดีอาบิสีดาดานีเปเชนนั่นนะวัดดีพี่บ่เนาะแล้วอะไรอยู่กูจีอ่ะบ่เนาะดาดาดี เออดีมาดาดาอาบิสีทีวีแบบอาบิสีทีวีแบบบ่เนาะเออดีมาดาดาดีกูดาดาอาบิสีทีวีแบบหรือเปล่าเนี่ยที่อาบิสีที่กูจีบีรอวิการณ์น่าอยู่ละดาดูเนติตาอยู่ละหรือสุรุษเอง ดาดาดีอยู่ว่าวิการณ์น่าอุสุดได้บาดละถ้าวิการณ์น่าดาดูเนติตาอยู่ได้บาดละสุดหรอดาดูเนติตาไปใช่ที่อาบิสิยาดาดูเนติตาบิสิโคลุลานะไหมเต็มอะไรกันเลยอาบิสิยาเป็นมาเว็บบาร์อาบิสิยาปาร์เรลิชันเปียอาบิสิเป็นมาเป็นมาดูเนี่ยมาบัวดีดูอาดูอาดูเอ๊ะทำไมดูเนี่ยดาดูเนติตาลุกย้อนเลยล่ะลุกโอ้เต็มอะไรมาย้อนเลยได้เปีย วิการณ์น้าบ่เนาะวิการณ์น้าบ่ถ้าอาบิสีเรียกจีบีรอถ้าบัวดีอาบิสีเนี่ยถ้าทาร์เรนเนี่ยถ้าวิการณ์น้าลุตีเลยบ่เนาะแล้วดีดาดาอาบิสีดีแบบเสียงกูจีบันสุดเลยเช่นดาดาดาดีเลยดีรออาบิสีเดรบ่เนาะอาบิสีเดรบ่เนาะแล้วพอพระเจ้าวิบารุวาลุดีมาเลย บาบูว่ามาด้วยว่าดีอาบิสิเตยมาไม่ได้เป็นเจ้าตัวดีมาเจ้าลูกไม่เอาแล้วสิหรอไม่เอาพี่ว่าจังเลยสุดลูกเชนดีวิบังกับบาบูว่าพี่นี่เลยว่า what the man พี่นี่ลูกพี่
Rabada tega, waterman, we were pinned at the jamono. Obviously, they are mono. Obviously, they are. I don't know, solution. Did Dari Gabiani Pilar solution? Did Dani Pilar? I don't know, Dani Pilar solution, eh? Lino, Palo Lamela solution, Da Dalu, to Bob Yume. I don't know, Dani Bido, Dapi Chen as solution, Uzinoga. Balu Amela solution, eh? Oh, Awu, Apu Lime Pier. Ago. Ago Arada Buune was in a Bibi mono. Ago Ago Arada Buune Bibi Arada Bu like Minosim here. Ode Madadu go Baluzi, Madima Duma, Dadane Adarashi, Madi Dago, Dadigo, Dama, Dabine Adarashi, a comma, Dabigo Baluzi am Ludi. Emma, you beyond the amlu, Thrawe beyond the Thrago, Abion Biamo, Anibio. Ani Abirago, Zenuga, Radodone, Loma Mona, Demapia, Radodone, Loma Mona. Aro da solution, eh? Di Abulabi Surane, Dayo, Da da, Adi Lucine, Di Ali Bumi Usago, Chiama, Chama, Di Agu Chira da Banachima. Lopin Sita Macaro. Arabuadi Abizigu Chira, Lopin Sita Macaro. Lobin said, Magaro, who do the pay? Obviously, go che. Obviously, go che. Lobin said, Magaro, obviously, go che. Does the lotion within a bucket by there? The Dangale, do Bob Utah Usaga, Dima, Dapje Bobby, and Dada, Dido, you are, no? Dada Digo, Dada Radi, Dada Gavala solution, Dani, Beach and Nena. And on the my Yalola? Shabare, Beach. Yes, will be on the my. Mapia, Dada di Pi Utada di Tada di Pichi and then I would the deep ye eti eti e and then I who are the yo dada wo who do do pi tada dago tell me me be to what am mana piso bunny who do do pi what the man brother bo tamaburi ego wo di we better. Wadi do ahu do topje, buadi abisi te. Be quasadi wanana mikatran and dribawo who do topje, tahu, tadahu, dribobu, bobo babado who do topje, she tahu, a pata amime, reto who do topje, a pata naishido, ahu, aratapu. Lopin sita magaro who do topje, apjesi guchi, tata diga bi bapia, tata diga bi. So what should be a huauli, any auli, alleluia. And that thing, any? And that thing on a caro. And I was in the capio di nalu, ago jaro, abude surane, ago abude surane, ago arana bude sura usa bear. The Boa Chamel solution. Oh, Rata Buda. Rata Buda with the Boa Chamel. I'm not in the Capio de Retina, no? Rata Buda, Alu, another one, Abuloya, another one, Garoa, Abuda, Ugo, Abudaro, my ego, Abudaro, Eddie, the charm, the Rata seeing movement at the charm, the Rata Cuckoo and the Bureau, Abuchin and the Amuma, Eddie, another one, Garoa and Abudabo. Tima. Ago Abudaro, Radodoia, Sinis Raw, Adigago, Arana Buda, Daro, Radodo never Loma, no? Demapia. Oh, remind me a comare. Hello. Am I done at the Cosuan, Dada di? Demapia. Tanta di. Tanta di, be e. Tanta di go, Tada da di, Tada da da di. Tani, Beijing, and then I with the deep E. E. D. and T. E. and then I. Who are they all that the wall who thought open? Ta go, damn me. Who's all that drum little wrong? Wow, with that man, I'll be so penny who thought open. Yeah, not that. Did Jared and I? Bye, the baby one. With a man, I disobeyed who thought open with the member at double, but a mapuri, eke walk, dee wee bed there. Who are dee don't ah who thought open, I pissed it there. Pio,
वालो क्वा साधि वना मिकतराने द्वेभावो हुतो तो भिन जाहि दाता हु दादा हु द्वेभो पु ओबो बबा तो हुतो तो भिन शेदा हु अबादा अमी मे यो रतो रतो हुतो तो भिन अबादा नाइ शि तो आगो अरता पु नो पिन सिता मा कारो हुतो तो भिन आदरा को छे दादा जी का पी बा क्या हां जी हां पी हैं अरे दिया रे को मैं फेट बे ने दी डाली ठा ठा हूं मैं बो ना नाउ दादा जी नाउ द မျိုး आ जा रो दी ना ले मा नखु ले अनि now that adi ga di lo myo de khu bon no alo namai don le no mai phwin ma bon tin ma phya alo asa de di dai bae bon no tu ye man sin dai a ma di ma le dada di di ma le dada di bon no di bo san dai bae tu tu bae bo san de khu a akhara le kwe twa da bae chi de bon no da twi da chai di lo myo lwe twa da bae chi de alo di ha o phan ya ma bon no ဒီလိုတွေ့ပြီဒီနေရာမှာဒါတွေ့ပြီဆိုလို့ရှိရင်ရှေ့ရဥစ္စာမကြည့်နဲ့ဒီဟာကိုကြည့်ရမှာဒီမှာရေးချာနဲ့တွေ့ပြီဆိုလို့ရှိရင်တော့ဒီမှာအခုပြောလိုက်တဲ့ဒါတွေ့ဒါတက်ဒီမှာကြတော့ဒါအချိုက်နဲ့တွေ့ပြီဆိုလို့ရှိရင်ဒီမှာဒါအချိုက်ဒါတက်နောက်ဟာတူတူပဲအပစ္စည်းတီဗီဘက်အဲ့တော့နှစ်ခုကမင်းတို့ကဒါတက်အပစ္စည်းတီဗီဘက်မှန်တယ်ဒါပေမဲ့တစ်ခုကဒါတွေ့ဒါတက်တစ်ခုကဒါအချိုက်ဒါတက်အဲ့တော့ဒါတွေ့ဒါတက်ကတော့ဦးဇင်းတို့ဒါနတို့ရေးတယ်ဆိုလို့ရင်အဲ့မှာပါတဲ့ဒါဖြစ်တဲ့အတွက်ကြောင့်ဒါကတော့ပေးတယ်လို့အဲ့နဲ့ရတယ်ပေါ့နော်ဒဒါတိပေးဤဆိုတဲ့အဲ့နဲ့ဟောမှာပေါ့ဒီမှာကြတော့ဒီဒါကြတော့ဘာလဲဆိုလို့ရှိရင်ဒါကဓာရဏီဆောင်ခြင်းအဲ့ဓာရဏီဆောင်ခြင်းအဲ့ပေါ့နော်ဒါဆောင်ခြင်းဆောင်ယူတယ်လို့အဲ့အဲ့လိုမျိုးပြောတဲ့နေရာတွေမှာပေါ့နော်ဒဒါတိဆောင်ယူဤအဲ့လိုမျိုးဥစားအဲ့တော့ဒါကဒါဆိုလို့ရှိရင်ဒါအချိုက်ဒါတက်ကဒါရနေဆိုတဲ့ဆောင်ခြင်းအနေကိုဟောတယ်ဒါတွေ့ဒါတက်ကတော့ဒါနေပေးခြင်းအနေဆိုတာဟောတယ်ပေါ့နော်အဲ့တော့ဒါဆိုလို့ရှိရင်ဦးဇင်းတို့ကအစအစဉ်တိုင်းပုံစံတိုင်းပဲအာနံပါတ်၁ဓာတ်ဒီမဲ့နံပါတ်၂ဝိပဿနာမဲ့ဝိကရဏယုတ်ဖြစ်တဲ့အတွက်ကြောင့်နံပါတ်၃ဘူဝတိအပိစိတအပိစိတမဲ့ပြီးတော့မှဒီဓာတ်တွေဒီဘယ်ကလာလဲဆိုလို့ရှိရင်ဒီရပဲလာအဲ့အဲ့ဒီအတွက်ကြောင့်ဘာလို့မလဲဆိုလို့ရှင် data လို့တွေ့ဖို့ပြမယ် data လို့တွေ့ဖို့ပြပြီးဆိုလို့ရှင်ဒါကနေဓာတ်ပြောင်းလို့တဲ့အခါမှာသရံလည်းပြောင်းရမယ်ဘီးကိုလည်းပြောင်းရမယ်အဲ့တော့သူ့ကိုဘီးနဲ့သရနဲ့ကိုဦးဇင်းတို့ကမြင်ကြည့်တဲ့အခါမှာဒီလိုရှိတယ်ပေါ့နော်အဲ့တော့ဓာတ်တွေးဒီဝဲရဲ့ဘယ်နဲ့လုံးမြောက်အခရာလဲဆိုလို့ရှင်၃လုံးမြောက်ဗျာအဲ၃လုံးမြောက်အခရာဓာတ်ချိုက်ဒီဘယ်နဲ့လုံးမြောက်အခရာလဲဆိုလို့ရှင်ဓာတ်ချိုက်က၄လုံးမြောက်အခရာအဲ့တော့ဦးဇင်းတို့မှရှိထားတာလေးလုံးမြောင်းကနေပြီးတော့သုံးလုံးမြောင်းပြောင်းချင်တယ်ဆိုတော့ဒါဒါလေးလုံးဒါအချိုက်ကိုဓာတ်တွေ့ပြုဘာတွေ့ဘာလို့နဲ့ပြုမှာလဲဆိုလို့ရှင်ဒုတိယစတုထာနဲ့ပထမတတိယပထမတတိယဒီမှာကျတော့ဦးဇင်းတို့ကဟိုအာဒီကနေပြီးတော့အာရသပြုမှာဆိုဘာလို့နဲ့ပြုမှာလဲဆိုလို့ရှင်ရတောရတောဆိုနေပြုမှာပေါ့နော်အဲ့တော့ဒါဆိုလို့ရှင်အဲ့ဒီနှစ်ခုစီရင်ပြီးပြီဆိုတာနဲ့ဦးဇင်းတို့ဘာရပါလဲဆိုလို့ရှင်ဒါဓာတ်တွေ့ရဓာတ်တွေ့ရပါပြီပေါ့နော်ဒါဆိုတဲ့ဒါအချိုက်ဒါကနေပြီးတော့ဒါတွေးရအောင်ပါဘောနော်အဲ့တော့ဒါဆိုလို့ရှိရင်ဒါဒါအတိလို့ဖြစ်သွားပြီအဲ့တော့ဒီအပုံနေတာဘာလို့လဲမလဲခြေပြစ်မယ်ခြေပြစ်တယ်ပေါ့နော်အဲ့တော့အပေါ်ကဒရာတိပေးဆိုတာနဲ့ဒရာတိပေးလို့ရတယ်ဆိုလို့ရှိရင်ဦးဇင်းတို့ကဒီမှာဒရာတိဆောင်းဤဆိုတဲ့ဥစ္စာကလည်းအော်တိုမက်တစ်ရအောင်ပါပေါ့နော်ဒါပေမဲ့ဟိုဦးဇင်းတို့ကအံ့ဘာသာရဲ့အစီရင်လေးလို့တွေကိုတော့သိထားဖို့လိုတယ်ပေါ့အဲ့ဒီသိထားဖို့လိုတယ်ဆိုလို့ရှိရင်တော့ဒီလိုတွေ့ပေါ်ပြုတ်ပြီးတော့တွေ့ပေါ်ပြုတ်ထားတဲ့ဒါကနေပြီးတော့ဒါပြန်အောင်လောက်တာကကြတော့လွယ်သွားပြီပေါ့နော်ဟိုမှာကြတော့ဦးဇင်းတို့ကဒီဓာကနေပြီးတော့ဓာပြောင်းလို့တာတော့ဒီကဒီဒီကကိုရတ်တပြုတ်လိုက်တာနဲ့ရပြီဒီမှာကြတော့ဓာတွေးရနေပြီးတော့အဲဓာအချိုက်ဓာကနေပြီးတော့ဓာတွေးဓာဆိုပြီးတော့အာဒရနဲ့ဖြစ်အောင်လုပ်ရမှာဆိုတော့အစီရင်နှစ်ခုလို့ရတာပေါ့နော်အဲ့တော့ဓမ္မကြီးရလာအောင်နော်ဓမ္မကြီးဆိုကြည့်မယ်ဗျာကဲဆိုကြည့်အောင်ဓမ္မဗျာဒတာတိဆောင်ဤဒဒတိကိုဒါဒဒတိဒါဒါဒဒတိဒါရဏီဆောင်ချင်းအနန္တဝိတ္တတိဖြစ်ဤဣတိယထေဤအနန္တ၌
Pua de yoda the wall udo dope ta go demi me. Maybe we better met the woodamana bisopane udo dope with them, man. Parata popatama bare ega woti we better. Pua dito ahudo dope up ye seete. Quasa di wanana me getteran and we ba wall udo dope ta go tada wood we bop you. Popo, babado, who dodo, pie, she, dago, abada, who ami, me. Maybe do, thou child, and it's happy. Do the yes, a dotan, but a mother dia, who dodo, pie, abada, na pieto, the sedota ekara, thou child, go, the dia ekara, that rebuke. Rado, who dodo, pie, abada, na pieto, ta, e, ago, a red dabu. You be your out here. Lobin sit da Margaro who dot okay up his ego chee. The daddy got be Eva here. Riding a bee. Run my daughter in the house. De Mabia. The daddy found you eat the daddy, the daddy go, da the daddy, da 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 But I'm an episode penny who thought okay with them, man. Brother, but I'm a bully. Take a walk TV bed there. Who are Dido? Ah, who thought okay? Dad, and now obviously that what are the when Nana make a run and we bow all who thought okay? Dago, Dada, who we bought you. Oh, Bob, about those who thought okay? She dago about that and me, man. Being about that, I mean, maybe your brother who thought okay. อบาตานัยผิดต่อดาอิอาโกอารัตตะปิวนะปิยอตัวอะราโกเนี่ยดุติยะสะดุฏฐานะปะทะมะตติยะหุต่อตุภิอบาตานัยผิดอบาตานัยผิดต่ออบาตานัยชิต่อสะดุฏฐะคราผิดต่อดาโกตติยะคราผิดต่อดาดุยปิวอะสุเนี่ยลบิสิตามะกะรอหุต่อรัตตะปิยอมาดิปิยวีดา อ๋อหึเต็มมาพะยะลอบิสติตามากะรอหุดอตุภิอะปิสิโอชิตะราติกาปี้บาพะยะอะนี่กันดิอะรอถ้าสมมุติเนี่ยดัตตะดัตตะนี่2မျိုးကိုဓာတ်တွေးဓာတ်တန်းเนี่ยဒါအုတ်ချိုက်ဓာတ်တန်းနေပြီးတော့ဖြစ်တဲ့ရုပ်နှစ်ခုကိုဦးဇင်းတို့ကတ်ပြီးတော့မှတ်လဲဆိုလို့ရှင်တော့လွယ်လောက်ပါတယ်ခေါ့နော်အဲ့တော့ဦးဇင်းတို့အံပါတာအစီအစဉ်လေးကိုရထားတယ်ဆိုလို့ရှင် तमाय दोने सुला मैं फिर बाओ माया से ज़िदा अच्छी बी डेर ऐडा दासरू जी ने दिमाग बाओ ये बात अच्छी मारू आवी बाया ऐडा से ज़िदा अच्छी बी डेर लो बियोरा यानी बियोरा डाबराव का बुबा डाबराव का बुबा ला दिमाग ये चारों देशों ने नुम बारे डर जाओ ती डागो जी बियोरा दासरू जी आवी बेलु बे नाम बिलो दिया रहा बनो प्राउ का आवी बेलु नाम बिले अरो सिसे प्याब बी दे नो सिसे डा प्याब बी दे सिसे डा प्याब बी दे जो प्याब दे जो रागु जिनो बादे लो जिंगे बुदले सोल्यूशन प्याब ईरो प्याब ईरो सीडी दे अ प्याब डारो सोल्यूशन जिनो का Dengan apa barat tu tujuan? Siapa dah sudah nak kubu orang tu tujuan? Tiada. Tiada kerana ni. Tiada kerana ni. Tiada kerana ni. Tiada tujuan ni naik bo. No. Hello, di mana? Di sini dia tujuan. Ah, awak berapa kali buat tujuan? Ada berapa kali buat tujuan? Di buat gu. Jolai dek mana? Hello, di mana? Ni kata ada apa tujuan? Dah donggu cila bi solusian. Sida a sudah ni tahu siapa? Adi sida a sudah ni tahu ni bila? Sida yang dua. Ado dia kan ada show tu macam ni, no? Kaya dia oh, ado dah solusinya. Di si di bela lah leh, si kan ni bila lah leh lu, ini usah main lagi. Dah solusinya, ujian lu. Si siapa? Sida a lu siapa? Sida a siapa? Sida a siapa? Bi sudah kahmama. Uzin uga di siaga ni bilau si pisihin le solusian. Ah, ikaroh iku yang saya ambil ubah di sa gua, uzin lo sa yang mana solos sa di benda lumia akhirah. Di yang akhirah.
दुरी हम जाओ अकरा दुरी हम जाओ अकरा सुरुचिन उस दिनों का सांग आपने लोग जाओ अकरा ले परमा जाओ अकरा भैया परमा अकरा बो ना तासुरुचिन आ दुरी आ अकरा ने भी रो परमा अकरा भी मार्च रहता है ना अरे बादों ने भी माला सुरुचिन दुरी आ सदौ ठाने परमा दादी या दुरी आ सदौ ठाने परमा दादी या अरे सी सी डा आप ही दावी अरे डिडांग आरो डाने डाने पाऊँ है आप ही ने भी सुरो डागारो बीवी हो हाँ बीवी अरे डिमा लो डांगा बालो ये सुरु चें ए लो नहीं है मना सी गाने भी रो ए अरे उधर ना डिमा डे जे सी चेनी राहु सी डामा सी डिया ने भी रो डानों चिरे सी डाप चिरे अरे सीमा सी डागु उसे ना दी साउ खाना था राव दी मासा ले डलों लोडी रहे दी ई ले लोडी रहे बनो सी का निबिरो दी ससे जुरे उसने पियां लोडे दी सी का या वाबी तो वो बयान निबिरो ला दी ससे पियां लोडे कामा दी मा ई ले लोडे साले लोडे ई लोडा ई गु चारो दी मा ई का निबिरो ई पियां ना दी ई का नि ई पियां ना भ โอเคอยู่ราชีเลยเปียอ่าเอ็งงานเปียวุฒิก็บ่ได้มีสิได้สุรุษิญต้องอยู่บ่เปียอ่าเยเอเอโอเยบ่เปียโอเยอะแล้วเอลุขึ้นได้สุรุษิญบ่สิอ่ะมาเนาะอีเนอีเนสิอ่ะมาบ่อีเนอีเนสิอ่ะมาสุรุษิญบ่สิมาอีสิเนี่ยสุรุษิญถ้าสุรุษิญสิอีโกเนี่ยโหลเอเปียงมาเนาะสิอีโกเอเปียงมาถ้าสุรุษิญบ่ผิดไปเลยสิโหลผิดไปแล้ว สีอีโกเอบิวดาโคบีโหดิบิวดาตุกาบะเนนุชิโลซุซุบาตองตองเปียตุกาบาริเดสุรุษิญโหดิกาลีติกาลีเปสีจังโหดิบิวดาตุอะแล้วดาสุรุษิญอะตันยองกันตัตตาโหดิกาลีติเนี่ยปิรุไม่เอาดิมากาลีปิสีมะตะทาได้ด้วยจังอะแล้วไอ้ตุกกูจ่อไล่นอตะตุกะตาดีเนวากาลีเปสีจัง กระดาษเนี่ยกำมูกระนาดะดีตะราโหดิปิยาเนี่ยเออตัวอะไรน่ะเจ็ดสี่เนี่ยคำว่ากาลิปิสีจองกระดาษสีกระดาษสังสีตัวเดสุดเลยไอ้นี่เจ็ดสี่ลงมาประมาณเจ็ดสี่เนี่ยกาลิปิสีจองสุดาเนี่ยมันยีโร่สุดาเนี่ยตู้กูจ่อไล่ลงใจเนาะเออกระดาษดินนั่นว่าเลยหมดดอกอือเออดาสุดลูกเชนเราเดือดตู้อันนี้ตู้สามเปียอันนี้ตู้สามอ่ะตัวน่ะเจ็ดสี่เลยน่ะเจ็ดสี่สามอ่ะบอกกาลิมะหูเด็ดปิสีจองวิบะจองกาลิมะหู การิมโหยยาบีน้องมาพิสิชิชิวิบัติชิชิยาเออดาสุรุษิญเรานอกมาเราดาพิสิไม่ใช่บีแม้เราเข้าวิบัติชิได้การิมโหยดอพิสิวิบัติยาจองลูกเจนว่าโตจองลูกดีลูกแม่เนาะเออดูเปล่าได้นะมันเนี่ยเช่นยิ่งดูสายการิมโหยยาบูการิมโหยเดพิสิวิบัติน้องแม่สุดหรอการิมโหยเดพิสิวิบัติน้องเนี่ยแม่เนี่ยน้องเด็กเชี่ยกับอะไรสุรุษิญอาจารย์โยกันแต่ละนั่นลุงเซนนั่นโยกับได้เยอะสิ่งนั้นมโหยยาบูสุดหรอสีดาสุดหรอนั่นลุงเซนโหดลาสุดหรอ มองเปล่าเปล่าอาจารย์ดูเช่นอันนี้ยินดีทุกสัปดาห์เนี่ยอุจจโนยินดีเลยด้วยเนาะยินดีทุกสัปดาห์ตัวเดียวซีอีโก้เอวูดีพิวรูดีลูกเวสุอะไรดีมาโน่นี่ไม่แทบีรอน้าพระเจ้าเอาวิบากจองรูดีลูกแทบสูงนี่เนี่ยเนาะแต่แกก็รออินยินดีทุกสัปดาห์นี่ไม่เอียไม่ใช่แม่เนี่ยยูวาดีเนี่ยมาอยู่เมื่อสุดเลยเนาะพระเจ้าเอาวิบากูยูยามาอินยินดีทุกสัปดาห์การิมโหดอีซีโก้เนาะอีซีเดมโหดูดีเนี่ยมาวิบากูเลยยูนายเดลูเนี่ยดีลูเล่รอบ
ပြုပြီးတဲ့အခိုက်သူလို့ရင်ဘယ်လိုဖြစ်သွားလဲစီစီစီဒါအာဒီလိုဖြစ်သွားပြီပေါ့နော်အဲ့တော့ဒါလေးဆိုလို့ရှိရင်စိတ်စေဒါဖြစ်ဖို့အတွက်လိုတဲ့ဒါနဲ့အားနဲ့ကတော့ဒါကဘယ်ချေမောင်းမောင်းဟိုဖြစ်နေပြီလေဒါဖြစ်နေပြီဆိုတော့ဒါကိုခဏထားလိုက်အဲ့တော့စိတ်စေဒါဖြစ်ဖို့ဘာပဲလိုတော့စာလုံးလိုတာဗျာစာလုံးလိုတယ်စာလုံးကသရမှာလိုလားဒါမှမဟုတ်ပဲနဲ့ဂျီလေးပဲလိုတာလားစာဂျီလေးပဲလိုတာလားဆိုတော့ဂျီပဲလိုတာဗျာအဲ့တော့ဂျီပဲလိုတယ်ဆိုလို့ရှိရင်အဲ့လိုမျိုးမတူတဲ့ဂျီလိုတယ်ဆိုလို့ရှိရင်ဘာနဲ့လာလိုက်ပါလဲဆိုလို့ရှိရင်ဝကေကောတာကောတာနဲ့တတိယပထမဝကေကောတာကောတာနဲ့တတိယပထမဥသောတို့ဖြစ်အတ္တိတတွေးပေါ်စာရီအတ္တိတတွေးပေါ်စလားဒါဆိုလို့ရှိရင်စိတ်စေဒါအဖြစ်သွားပြီအဲ့ဒီအခြေကြမှာဒါနဲ့အာနဲ့ကိုပေါင်းပေးလိုက်ရင်ဘာဖြစ်သွားလဲစိတ်စေဒါပါဗျာစိတ်စေဒါဖြစ်သွားပြီပေါ့နော်
Kalau dah wajib kau tak kau tak nak urap ni ambil ayu. Ada di kat dua boleh si kian ni dia ni ayu bulai mana di mana ni mabior mana. Kalau si dia si di di deh, awu berde deh. Ni kan dalam lab si dia tuan. Dalam ucia me surat dia me. Kalau si di bega lada le surau jenu ciri kama si kian ni lade si kian ni bil ni biro si pi anglo deh hadi jenu sahu sahbi dadi makhedahu. Now that car, the mother will do the bear yale solution. See, my she that egan, if you are able to do that, Sadi Begani la the less solution. Sashi that Dwayna, people la tare, the cherry, chibi, you know, says it out, Dwayne, Yavi, eh? Okay, and my don't answer that so on. Tamaria. City da chabi, city da go, city da da di, city da da di. Trita karani nebya muje annenai wota di pi e iti a ti e annenai uwa di o da do uro to pien siti tada uta anime kato teno lopo ni gadra da uro to pien siti ten e aso da do iko chi apesa ki brao ka di ti uro to pien brao ka prata po patama pure ike o awi pata e Quasadi Bonana, Nicatrana, Rivao, Dodo, Piencico, Sisi, Udrivob, you, Bobo Babado, Dodo, Piencico, Abada, Amime, Tutia, Sedotane, Patama, Dadia, Dodo, Pien, Abada, Naishito, Sago, Sabu, Inetuza, Dodo, Pien, Sa. Sai ego EODP Waki Goda Goda Nandadiya Patama Udo Taupin Sai Adadita Drigo Sala Da Aduk Sisi Da Gabi Babya Sisi Da Gabi Come on, don't let out the house wall Sisi Da Pshabi De Dima, Dima Pya Sisi Da Pshabi De Sisi Da Gu Sidi Da Da Di Sidi Sidi Da Da Di Dwi da karani na pya piu chin anan nai wuta di pshi yi. Idi ya te yi anan nai buwa da yoda da wo hu do to pshi. Si di gu da mi me. Tato dan do lo bo ni ka dara da hu do to pshi. Si di yi tato a gu chi. Tato yi gu chi. Tato yi gu chi. Ape sa ke bra ka di de hu do to pshi. Bra ka wibe bra da bo bata ma bra e ga wo a wibe da. Kwaza di wanana meka darana dweba wo hu do to pye si gu si si hu dwebo piu. Po bo baba do hu do to pye she si gu abada hu ami me. Dudiye sa to ta ne. Bata ma da diya hu do to pye abada na pye do. Sa to ta akara sa gu da diya akara sa piu. Sa piu lai do si ya wa piu. Si ya wa piu do. Inye du sa hu do to pye si yi. Ego AODP biro wake goda goda ne tadiya patama hu do do phi sa i atadi ta dwe bo sa la bo se ya wa biro da da go now a du ka sei sei da ga bi i ba phya sei sei da ga bi a lo tiyu le do chan twa ba no now ck sati so le yu le chan ne a lo da ro now ya ma twa ba no di ni do sei sei da ma ya tha ba ba no a lo di yu le ya ro Kebare, the gale, Kebare, Kebimele, then Jolo, Mapu, the Yoriuma, Dwepu, Yapu, Piano, then thing within Yama Mona. From made out of made at the Lamono, then the Uno yet the Bawa, yeah, Mimabe, made out of Mimabe, I met with the Javu Vida solution, now the Jin Jalusian, Dario Piambino Jade, are you like that, Grane, then Javalin Mona, and I'll say, oh, yeah, the Yoriu Kede, when you also down. ဖွဲ့ပြီးတော့ဒါဒီယူရီယာခက်ပါတယ်ဆိုပြီးတော့ကောင်းတော့မှာဒီပုံတွေ့ဖို့တော်မှာဆိုတာအထူးကိုမှားထားပါတော့အဲ့တော့စာမျက်နှာ240စက်တင်မှာယူရီယာအကုန်လုံးစုပေးထားတယ်ဒီယူရီကိုတဲ့ဒီပုံတွေ့ရမယ်လို့ပြောတာအဲ့တော့ဒီယူရီယာကျက်လို့တော့စင်မပြေဘူးပေါ့နော်အဲ့လိုမျိုးဒါ ဟုတ်ကဲ့တယ်ယူရီပဲဟိုတကယ်လို့မရလဲစိတ်ပြည့်စရာမလိုဘူးเนาะဒီယူရီကခက်တဲ့ယူဟိုတကြိမ်မရဘူးဆိုလို့ရှိရင်နှစ်ကြိမ်သုံးကြိမ်ပြန်ပြီးတော့စဉ်းစားရင်တွေ့ရင်လည်းရပါလိမ့်မယ်ပေါ့เนาะအဲ့တော့တကယ်လို့
aku jadi lo nak jadi mega halu ngah yang Thailand dahulu leh dilum tu ini mana di Jo ya the body aku eh di time Jo show tu ibi lo show tu ibi lo ni lo main ni mana kalau dilum eh choose aro kalau di ni lo ni lo di mana jatuh mana kalau ni main jenah solusi ni main yang